ောင်ဟာမြမစားတောက်ကုန်ကုမ္ပဏီတစ်ခုရဲ့ Grassroots Development Head တယောက်ဖြစ်ပြီးအိမ်နီးချင်းနိုင်ငံများကြီးအောင်မြင်ကြကြနိုင်သူလည်းဖြစ်ပါတယ်။အောင်မြင်မှုအတွက်ဖြစ်တတ်နေရတဲ့အခက်အခဲတွေကိုမြင်ကြည့်တဲ့အခါအခက်အခဲဆိုတာတော့ရှိနေမှာပဲ။အတိတ်ကအောင်မြင်စွာကျော်လွှားနိုင်ဖို့ပါ။ဘဝမှာအမှတ်မထင်စီးကျိုးရောဂါရခဲ့တယ်။ဒါကိုရင်ဆိုင်မှုအတွက်ကျွန်တော်တင့်တင့်နဲ့အစားအစာတွေစားတယ်၊လေ့ကျင့်ခန်းတွေလုပ်တယ်။မိသားစုရဲ့နှွေးထွေးမှုကလည်းစိတ်ခွန်အားတစ်ခုပါပဲ။တဘာဝချုံမင်းနဲ့အရာတာကိုပေးစွမ်းတဲ့ Naturally Better ဟာလည်းကျွန်တော်ကိုပိုကောင်းတဲ့နေ့တွေစီပြန်လည်ဖို့အတွက်ပံ့ပိုးပေးခဲ့ပါတယ်။မြမစားတောက်ကုန်ကုမ္ပဏီတစ်ခုရဲ့ Grassroots Development Head တယောက်ဖြစ်ပြီးအိမ်နီးချင်းနိုင်ငံများကြီးအောင်မြင်ကြကြနိုင်သူလည်းဖြစ်ပါတယ်။အောင်မြင်မှုအတွက်ဖြစ်တတ်နေရတဲ့အခက်အခဲတွေကိုမြင်ကြည့်တဲ့အခါအခက်အခဲဆိုတာတော့ရှိနေမှာပဲ။အတိတ်ကအောင်မြင်စွာကျော်လွှားနိုင်ဖို့ပါ။ဘဝမှာအမှတ်မထင်စီးကျိုးရောဂါရခဲ့တယ်။ဒါကိုရင်ဆိုင်မှုအတွက်ကျွန်တော်တင့်တင့်နဲ့အစားအစာတွေစားတယ်၊လေ့ကျင့်ခန်းတွေလုပ်တယ်။မိသားစုရဲ့နှွေးထွေးမှုကလည်းစိတ်ခွန်အားတစ်ခုပါပဲ။တဘာဝချုံမင်းနဲ့အရာတာကိုပေးစွမ်းတဲ့ Naturally Better ဟာလည်းကျွန်တော်ကိုပိုကောင်းတဲ့နေ့တွေစီပြန်လည်ဖို့အတွက်ပံ့ပိုးပေးခဲ့ပါတယ်။ဒီနေ့ကျွန်တော်တို့ဒီ Z Fan မြန်မာ Facebook နဲ့เนาะကျွန်တော်တို့ Naturally Better Facebook Like ကိုအစီအစဉ်ကိုကြည့်ရှုအားပေးနေကြတဲ့ဆရာဆရာမများမိဘပြည်သူများအားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းဖြင့်ပြည့်စုံပါစေရန်ပထမဦးစွာဆုတောင်းပါတယ်ကျွန်တော်တို့ဒီနေ့ဆွေးနွေးမယ့်အကြောင်းလေးကတော့ကျွန်တော်တို့ဗုဒ္ဓဘာသာဝင်များရဲ့အထွတ်မြတ်ဖြစ်တဲ့ဝါရင်ကာလမကြာခင်ကြာရောက်တော့မှာဖြစ်ပါတယ်ဒီဝါရင်ကာလမှာကျွန်တော်တို့အနေနဲ့စီဂျူသွေးဂျူဝိနာရှင်တွေများနော်ဥပုပ်ဆောင်တဲ့လူတွေပေါ့နော်ဥပုပ်သီလဆောင်တဲ့လူတွေများအများကြီးရှိပါတယ်အဲ့ကမှာကျွန်တော်တို့အနေနဲ့ဒီဥပုပ်သီလဆောင်ဖို့နော်ရပါသလားကျွန်တော်တို့အများစွာမိကုန်းတွေမေးပါတယ်ရပါသလားရလို့ရှိရင်ဘလို့ဆေးတွေကိုတောက်အောင်မလဲညက်နေကြလို့ရှိရင်တောက်အောင်မလားစာမရှိပဲတောက်အောင်မလားမျိုးစုံကျွန်တော်တို့အမေးခံပါတယ်အဲ့ဒီခါမှာကျွန်တော်တို့အနေနဲ့နော်လိုအပ်တဲ့ကျွန်တော်တို့ကသုတေသနစာတမ်းတွေကိုလိုက်လံရှာဖွေကြည့်တဲ့အခါမှာအဓိကကကျွန်တော်တို့ကဒီကျွန်တော်တို့စီဂျူသွေးဂျူနဲ့ဒီဗုဒ္ဓဘာသာဝင်ဥပုပ်တွေမှာရေးသားထားတဲ့သုတေသနစာတမ်းတွေကအရန်ကိုနေပါပါတယ်ကျွန်တော်တို့ဒီအစ္စလမ်ဘာသာဝင်တွေဖြစ်တဲ့ရမဒန်နဲ့ပတ်သက်တဲ့နော်စာသုတေသနစာတမ်းတွေတော့အများကြီးရှိပါတယ်ဒီအတွက်ကြောင့်ကျွန်တော်တို့အနေနဲ့ဒီဆရာယူတင်ဆွေလဲဥစားအောင်ပြီးတော့ကျွန်တော်တို့ဒီမြန်မာနိုင်ငံမှာရှိတဲ့စီဂျူသွေးဂျူပညာရှင်တွေရဲ့နော်အိန္ဒိယနိုင်ငံတရီလင်္ကာထိုင်းလန်နော်ကျွန်တော်က BNN အကုန်လုံးပူပေါင်းပြီးတော့ guideline တခုရေးဆွဲဖို့လဲကျွန်တော်တို့ကြံစီထားပါတယ်မကြခင်ကျွန်တော်တို့ဒီ guideline ကိုလဲကျွန်တော်ဆရာဆရာမတို့ချပြမှာဖြစ်ပါတယ်ဆိုတော့ဒီနေ့ကျွန်တော်တို့ဒီစီဂျူနဲ့နော်စီဂျူယောဂရှင်များနဲ့ဥပုံဆောင်ခြင်း live အစီအစဉ်ပေါ့နော်ဒီအစီအစဉ်မှာကျွန်တော်နဲ့အတူပါဝင်ဆွေးနွေးပေးဖို့အတွက်ကျွန်တော်မြောက်ကလပနော်စေယုံကြီးစေတိုက်တို့နှစ်ကစီဂျူနဲ့ hormone yoga အထူးဌာနမှကျွန်တော်တွဲပေါင်ပေါင်ကဒေါက်တာမမောင်တန့်ရေကျွန်တော်တို့ကဒီအတိုင်မင်ကန်တမားတော်ကြီးပေါ့နော်ဒေါက်တာကြာညိုစိုးမြင့်ကိုကျွန်တော်ဖိတ်ခေါ်ထားပါတယ်ကျွန်တော်တို့အပိုင်းနှစ်ပိုင်းနေနဲ့ကျွန်တော်တင်ပြมาဖြစ်ပါတယ်ပထမပိုင်းမှာတော့ကျွန်တော်တို့ကဆရာကြီးဥမမောင်တန့်ကိုပေါ့နော်ကျွန်တော်တို့ကမေးမြန်းသွားมาဖြစ်ပါတယ်ဆရာကြီးဥမမောင်တန့်နေကိုကျွန်တော်တို့တင်ပြသွားမယ်ပေါ့နော်မေးမြန်းသွားခြင်းနဲ့အချက်တည်းကတော့တစီယိုသွေးဂျူဝေနာရှင်နေဟာဥဒ္ဒီလာစောင့်တည်ရလို့ရပါသလားပေါ့နော်ရတယ်ဆိုရင်ရောဘလို့စိုးကြိုးတွေများကြုံတွေ့နိုင်ပါသလဲပေါ့နောက်တစ်ခါကျွန်တော်တို့ဒီစီကျုသွေးကျိုးတမားတွေဥပုပ်ဆောင်တော့မယ်ဆိုဘလို့အချက်တွေကိုတတိထားပြီးကျွန်တော်ကြည့်ရပါမယ်အဲ့တော့ဒီလိုလူတွေမှာဥပုပ်ဆောင်ရမလားမဆောင်ရဘူးလားစောင့်တင်လားမစောင့်တင်သလားဥပုပ်ဆောင်ရင်အနေရှိလားမရှိဘူးလားအဲ့ဒါလဲဆရာအနေနဲ့ကျွန်တော်တို့နော်တင်ပြပေးဖို့အတွက်ကျွန်တော်မေတ္တာရက်ခံချင်ပါတယ်နောက်တစ်ခုကတော့ဒီစီဂျူသွေးဂျူဝေနာရှင်တွေကဥပုသောက်ရင်ဘယ်ဒီအချက်တွေကိုလိုက်နာရမလဲပေါ့နော်ဒါလည်းကျွန်တော်တို့ဟိုသိစီချင်ပါတယ်ပြောစီချင်ပါတယ်နောက်တစ်ခုကတော့ဒီစီဂျူသွေးဂျူဝေနာရှင်တွေကိုနော်ကြည့်ရှုစောက်ရှောက်ပြီးနေတဲ့ကျွန်တော်တို့ဆရာမတွေအတွက်ပေါ့နော်အဲ့တော့ဒီကိုလူနာတယောက်ကစီဂျူသွေးဂျူလူနာတယောက်ကဥပုသောက်တော့မယ်လို့ပြောရင်ဆရာတို့ကနေပြီးတော့ဘလို့အကြံပေးရမလဲပေါ့နော်အကြံပေးရတဲ့အချက်တွေအကြံပြုချက်တွေဒါဆရာဝန်အပိုင်းကပေါ့
ဒီအာဟာရပြင်နဲ့ပတ်သက်တာတွေဘယ်လိုတွေစားတော့အောင်မယ်ဆိုတဲ့အချက်တွေလေ့ကျင့်ခန်းတွေဘယ်လိုလုပ်အောင်လဲဒီချက်လေးတွေကိုကျွန်တော်တို့ပထမပိုင်းအနေနဲ့တင်ပြသွားဖို့အတွက်ကျွန်တော်ကဆရာဦးမမောင်တန့်ကိုကျွန်တော်တိုက်တွန်းချင်ပါတယ်ဖိတ်ခေါ်ချင်ပါတယ်เนาะအဲ့တော့နောက်တစ်ပိုင်းကတော့ဆရာမတော်ကြာညိုစိုးမြင့်ကတော့လက်ရှိဆေးတွေတောက်နေတဲ့အခါမှာဒီဆေးတွေကိုဘယ်လိုမျိုးအတိုးလျှော့ရေလုပ်အောင်လဲအင်ဆူလင်ထိုးနေတဲ့လူတွေပို့ဆောင်ရင်ဘယ်လိုမျိုးအတိုးလျှော့လုပ်အောင်လဲဒါနဲ့ပတ်သက်ပြီးကျွန်တော်ကမေးမြန်းချင်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ကဝုတ်တိလာစောင့်တည်ရဲ့ခါမှာလည်းမျိုးစုံပဲတချို့ကကို့မွေးနေမှာတရက်တည်းကျွန်တော်စောင့်နေလူလည်းရှိတယ်တပတ်လုံးစောင့်တရက်တည်းစောင့်ချို့ကလည်းဝါရင်း3လလုံးစောင့်နေလူရှိချို့ကလည်းတပတ်ကိုတပတ်လုံးစောင့်နေနောက်ကမစောင့်တော့နောက်တစ်ပတ်ပြန်စောင့်နေဒီလိုလည်းရှိတယ်ဆိုတော့ဒီလိုမျိုးလူတွေမှာလူပေါ်မှာမူတည်ပြီးတော့เนาะဘယ်လိုပြောင်းလဲပြီးတော့ကျွန်တော်တို့ဒီဆေးတွေကိုပြောင်းလဲပြီးပေးရမလဲဆိုတော့ကျွန်တော်အနေနဲ့ဒုတိယပိုင်းနဲ့မေးမြန်းချင်ပါတယ်ဆိုတော့ပထမပိုင်းပေါ့နော်ဆရာကြီးမောင်တန်းအနေနဲ့ကျွန်တော်ခုနပြောလို့ပေါ့စီယိုဝေနာရှင်တွေဝါရင်းပုတ်တီလာမှာလိုက်နာကျင်တော့မယ်ကုသရေးလမ်းညွန်နဲ့ပတ်သက်လို့ဆရာကိုတင်ပြပေးဖို့အတွက်ကျွန်တော်ဖိတ်ခေါ်ပါတယ်ဟုတ်ကဲ့ဆရာဆရာကြီးကျေးဇူးတင်ပါတယ်ခုဗုဒ္ဓဘာသာမြန်မာလူမျိုးတွေဝါဝင်ခံနေပြီဖြစ်တဲ့အတွက်ဒီစီယိုဝေနာရှင်တွေဝါရင်းဥပုပ္ပလမှာလိုက်နာကျင်တော့မယ်စီယိုယောဂါကုသရေးလမ်းညွှန်ကိုအရင်တွေ့ပြပါမယ်အဲ့တော့ကျွန်တော်တို့ဥပုံဆောက်တဲ့အချိန်မှာညစာမစားဘူးเนาะညစာမစားတဲ့အတွက်เนาะအဲဇီဝကာမပြောင်းလဲမှုတွေပေါ့ခန္ဓာကိုယ်မှာเนาะညစာမစားတဲ့ခါကျရင်ဟော်မုန်းတွေပြောင်းလဲမှုတွေเนาะခန္ဓာကိုယ်ရဲ့လုပ်ငန်းတွေပြောင်းလဲမှုတွေဖြစ်သွားပါတယ်အဲ့လိုဖြစ်သွားတဲ့အတွက်เนาะစီဂျိုဝေနာရှင်တွေကဒီစီဂျိုအလွန်မင်းတက်တာစီဂျိုအလွန်မင်းကြတာနောက်ဒီစီဂျိုအထင်းနိုင်လို့ရှိရင်သွေးကြိုစိတ်တက်တာတွေနောက်စီးကြိုမထိန်းနိုင်တဲ့အတွက်စီးတွေရမ်းသွားเนาะရေဓာတ်ခန့်ခြောက်တာတွေနောက်ဟလာရေဓာတ်ခန့်ခြောက်တဲ့အတွက်เนาะသွေးကြောပိတ်တာပေါ့เนาะခြေထောက်သွေးကြောပိတ်တာเนาะဒီဖြတ်တာတွေဒါတွေဖြစ်နိုင်ပါတယ်ဒါကြောင့်เนาะဒီစီးကြိုဝေနာရှင်တွေဥပုသ်ဆောက်တော့မယ်ဆိုလို့ရှိရင်เนาะစီးကြိုမျိုးစား1လားမျိုးစား2လားနောက်ဘာဆေးတွေတောက်နေလဲပေါ့နော်ထိုးဆေးတွေထိုးနေရလားเนาะဆေးရလဲเนาะခုနနှစ်မျိုးသုံးမျိုးเนาะစီးကြိုသွေးကြိုကျနိုင်တဲ့เนาะသွေးကြို hypoglycemia ရနိုင်တဲ့ဆေးတွေများတောက်နေလားเนาะနောက်ဒီအသက်ကြီးတဲ့လူတွေတခြားကြောက်ကတ်တို့နှလုံးတို့ယောဂရှိတဲ့လူတွေပေါ့เนาะသွေးကြိုကျနိုင်တဲ့အန္တရာယ်တွေရှိလားเนาะနောက်ဆက်တွဲယောဂတွေရှိလားဒါတွေကိုเนาะဆရာဝန်နေနဲ့ဒါကိုဥပုသ်ဆောင်မဲ့လူနာမှာဒီအချက်တွေရှိတာပေါ့เนาะရှိတယ်ဆိုရင်တော့เนาะဒါအနည်းငယ်ရှိနိုင်ပါတယ်နောက်ဒီလူနာရဲ့သူ့ရဲ့လူမှုဘဝပေါ့เนาะအဲ့တော့သူကဥပုသ်ဆောင်နေပြီမဲ့လဲစာဝတ်နေရေးအတွက်เนาะညနေပိုင်းမှာလည်းအလုပ်လုပ်နေရတယ်ရှာဖွေနေရတယ်အလုပ်ကိုင်ချိန်နေဒါတွေကိုလည်းထည့်သွင်းစဉ်းစားရမှာဖြစ်ပါတယ်နောက်အရင်ကဥပုသ်ဆောင်ဘူးလားဥပုသ်ဆောင်နိုင်ရဲ့လားပေါ့เนาะပြီးခဲ့တဲ့နှစ်ကဥပုသ်လိုက်မှာဥပုသ်ဆောင်နိုင်လားသူရဲ့ experience လေးတွေကိုလည်းမေးရပါတယ်เนาะအဲ့ဒီဟာတွေကိုမေးမြန်းကြအဖြစ်ဥပုသ်ဆောက်တဲ့မဆောက်တဲ့ဆိုပြီးကျွန်တော်တို့အုပ်စုသုံးစုခွဲလို့ရပါတယ်ပထမဆုံးအုပ်စုကတော့အလွန်အနည်းများတဲ့အုပ်စုဖြစ်ပါတယ်အဲ့တော့ပြီးခဲ့တဲ့3လအတွင်းမှာเนาะစီးကြိုတွေတအားကျသွားတယ်เนาะဒါမှမဟုတ်သွေးကြိုစိတ်တက်ဖူးတယ်ဆေးရုံတက်ရတယ်เนาะသွေးကြိုဟာလာအလွန်မင်းတက်လို့သတိလစ်သွားတယ်ဒါမှမဟုတ်သွေးကြိုခဏခဏကျတယ် hypoglycemia ခဏခဏရတယ်နော်အဲ့ဒါဒီဆိုလို့ရှိရင်တော့ဒါဥပုသ်ဆောက်မယ်ဆိုရင်အလွန်အနည်းများပါတယ်အဲ့တော့တချို့ဒီထက်ဆိုးတာပေါ့နော်ဟုတ်လားသွေးကြိုဓာတ်က80အောက်ကျသွားပြီ30ပဲရှိတယ်ဒါပေမဲ့လူနာကအကောင်းပဲနော်သွေးကြိုကျတဲ့လက္ခဏာမခံစားရတဲ့လူတွေဆိုရင်နော်ဥပုသ်ဆောက်ရင်သွေးကြိုဓာတ်တွေတအားကျပြီးတော့နော်အသက်ဆုံးရှုံးတဲ့ဒီဖြစ်နိုင်ပါတယ်ဒါဒီလိုလူတွေဆိုလို့ရှိရင်တော့အဲဥပုသ်မဆောက်သင့်ဘူးနော်အဲဒါလွန်အနေများတဲ့အုပ်စုဖြစ်ပါတယ်ဒီလိုပါပဲเนาะအမျိုးအစားတစ်စီးကြိုမှာသွေးကြိုကောင်းကောင်းမထိန်းနိုင်သေးဘူးเนาะသွေးကြိုကျလိုက်တက်လိုက်เนาะနောက်အင်ဆူလင်နဲ့ကုနေရတဲ့เนาะကိုဝန်ဆောင်စီးကြိုဝေနာရှင်နေเนาะနောက်တစ်ခုကတော့နေမကောင်းတဲ့လူတွေပေါ့เนาะဖျားနာနေတဲ့အခုလိုကိုဗစ်ကာလမှာဆိုလဲเนาะနမိုနီးယားဝင်နေအဆုတ်ရောင်နေဒီလိုလူတွေဆိုလဲအနေများပါတယ်ဥပုသ်ဆောက်လို့ရှင်နောက်ကြောက်ကက်ပေါ့เนาะကြောက်ကက်ရေရှည်ကြောက်ကက်ဆေးနေရတဲ့လူတွေเนาะနာရာရှည်ကြောက်ကက်
no, yoga joan ni de lu ro no asin li nga so yin singju no thama ri so lu shin no ubou sao lu shin twi jo alun min cha wa tat par de eh naw de khu a ro di twi jo ji ri thi kai tha de lu na yi ba no nalon yoga nalon twi jo pait nalon twi jo chin yoga li phat de lu na ri no naw chi daw ku twi ma shao be no a ro vedana wo no tin tan so khan za ne lu na ba no a ra ri so yin no le twi jo cha yin နော် yoga ပူပြီးဆိုးွားနိုင်တဲ့အတွက်နော်ဒီလိုလူနာရေးဆိုလို့ရှိရင်ကျွန်တော်တို့ဟလာအနေများတယ်ဥပုံမစောက်သင့်ဘူးဆိုပြီးတော့နော်ဒါကျွန်တော်တို့ဟလာဆရာဝန်နေနဲ့တိုက်တွန်းมาဖြစ်ပါတယ်အဲ့တော့ကျမ်းမာရေးမကောင်းတော့တဲ့နော်အသက်ရွယ်အိုမင်းကြီးရင်းတဲ့လူတွေပေါ့နော်အသက် 哦，罗安达乌布姆少进步，喏，第六奥数的阿罗，喏，阿尼米亚的奥数的，对吧？诶，第二罗阿尼米亚的奥数吧，喏，诶，米瓦亚嘛，喏，诶，那第二罗西亚咩，喏，阿拉阿尼米亚的奥数的阿罗，喏，而且加伊对住刚刚没听奶奶的，对吧？喏，然后牛沙内西就嘛，喏，对住刚刚没听奶，第六呗，喏，阿拉。 မျိုးစားတက်စီးကြိုမှာလဲအင်ဆူလင်တွေထိုးနေရတဲ့ကိုစီးကြိုကောင်းကောင်းမထိန်းနိုင်တဲ့လူတွေလိုပဲမျိုးစားနှင့်စီးကြိုမှာလဲနော်အင်ဆူလင်တွေတနေ့၃-၄ချိန်ထိုးပြီးတော့နော်စီးကြိုအတက်ကျမမှန်တဲ့လူတွေပေါ့နော်အဲနောက်ကိုဝန်ဆောင်စီးကြိုမှာလဲကိုဝန်ဆောင်စီးကြိုတွေကနော်ကျွန်တော်တို့ဟာလာသူကစီးသွေးကြိုတက်တက်လို့မရဘူးကိုဝန်ဆောင်စီးသွေးကြိုဆိုကျွန်တော်က စားတော့ထိန်းမှုเนาะနောက်မနိုင်လို့ရှိရင်မဖော်မင်စားစေးနဲ့ကျွန်တော်ကူရပါအဲ့တော့သူ့ရဲ့เนาะကြီးမှန်းသွေးကြိုနဲ့เนาะဒီသွေးကြိုကြတဲ့ဟိုက်ပိုဂလိုက်ဆီးမီးယားเนาะထရက်ရှိုးနဲ့တော်တော်ကပ်နေပါဒါကြောင့်ဥပုံဆောက်လိုက်တဲ့အစာမစားဘူးဆိုလို့ရှိရင်သွေးကြိုကြသွားနိုင်ပါတယ်ဒါဆိုရင်လဲเนาะအဲဥပုံဆောက်ရင်တော့အနေလေးတော့ရှိတယ်เนาะအဲဒီလိုအကြံပေးရမှာဖြစ်ပါ နောက်ခုနပြောတဲ့เนาะနောက်ဆက်တွဲယောဂတွေပေါ့เนาะနောက်ဆက်တွဲယောဂသွေးတူသွေးတဲ့စီများတဲ့အဝလွန်နဲ့เนาะဒီလိုဆက်နွယ်ယောဂတွေရှိတဲ့လူတွေဆိုရင်လည်းเนาะဥပုံဆောက်လို့เนาะအဲစာလို့ရှိရင်သွေးကြိုစီးရလည်းတောက်ထားရတယ်เนาะသွေးကြိုကြစီးရလည်းတောက်ထားရင်အနေရှိနိုင်ပါတယ်เนาะနောက်တစ်ခုကတော့ဒီအုံနှောက်ရဲ့လုပ်ငန်းတွေထိခိုက်စေတဲ့သွေးကြိုကြစေပေါ့เนาะသူတို့ဖြစ်တော့ဒါဆာဖိုနိုင်းယ
ကုနေရတဲ့လူနာတွေဆိုရင်ကျွန်တော်တို့သတိထားပါမယ်ဒါကတော့အနေအများတဲ့အဆုပေါ့နော်အဝါရောင်ပေါ့အဲအစိမ်းရောင်ကတော့အတင်းတဲ့အနေရှိတယ်နော်ဒါပေမဲ့လည်းနော်အဥပုပ်စောင့်မယ်ဆိုလို့ရှိရင်နော်အစိမ်းရောင်ဆိုတော့လည်းနော်အနေလေးတော့ရှိတယ်ဒါပေမဲ့သတိလေးတော့ထားမှာပေါ့နော်အဲ့တော့ဥပုပ်စောင့်နိုင်တဲ့လူတွေကတော့ခုနကတော့ဟလာစားတောက်နေထိုင်မှုပုံစံပေါ့ဒါရဲ့ လိုက်စတိုင်နဲ့ကုနေတဲ့လူတွေเนาะနောက်တောက်စီနဲ့เนาะတောက်စီမျိုးမျိုးနဲ့ကုနေတဲ့လူပေါ့เนาะစီဂျိုထိန်းနိုင်နေเนาะနောက်များပဲဘေးဆက်အင်ဆူလင်လို့ခေါ်တယ်เนาะအခြေခံအင်ဆူလင်ပူထုံတဲ့ကုနေရတဲ့လူတွေများပဲအေးရဝင်တစ်ချိန်ထိုးတဲ့အင်ဆူလင်နဲ့စီဂျိုထိန်းနိုင်တဲ့လူတွေဆိုတော့ဥပုပ်ဆောက်ပါတယ်ဒါကြောင့်เนาะဒီစီဂျိုလူနာတွေကเนาะဥပုပ်ဆောက်မယ်ဆိုလို့ရှိရင်ကျွမ်းကျ
ဥပုသ်ဆောင်မယ်ဆိုရင်เนาะเนาะရေးကြည့်တာတော့ကျွန်တော်တို့เนาะစီဂျူဖောက်ဆက်လေးနဲ့ခဏခဏစစ်ကြည့်ဖို့လိုပါတယ်เนาะနောက်သွေးဒီထိန်းစီးတွေကိုလည်းเนาะဟလာဒီရှာဝန်နေနဲ့ပြသပြီးတော့เนาะညွှန်ကြားတဲ့အတိုင်းကိုเนาะတောက်တုံးကိုပြန်လဲချိန်ဆတောက်တုံးကိုလိုပါတယ်အဲ့တော့ လူနာလဲကျွန်တော်ကသွေးကြိုတိတ်ကြွားတယ်သွေးကြိုရန်တက်လာတယ်เนาะနောက်ဆက်တွဲရောပါတယ်ဗောနော်ဒီဖြန်းကျင်တဲ့လက္ခဏာတွေပေါ်လာတယ်အစရှိဖြစ်เนาะနောက်ဆက်တွဲလက္ခဏာပေါ်လာတယ်ဆိုရင်လဲဥပုသ်ဆောင်တာကိုเนาะရက်ပြီးတော့အချူရီလေးတောင်းမယ်เนาะဟလာကြားထညက်ချန်တကာပြားရီစတုမတူเนาะဒါလေးတွေကိုเนาะတောက်သုံးပြီးတော့เนาะဆံဝန်နဲ့เนาะလျင်မြန် เนาะဖုန်းလေးနဲ့ပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှင်လဲစီကံဖွင့်နေဆိုလဲစီကံကိုလျင်မြန်เนาะသွားပြီးတော့เนาะညွှန်ကြား
ကျေကူလိုက်နိုင်ရင်ကုသဖို့လိုပါတယ်ဒါကြောင့်ဥပုံမဆောင်ခင်เนาะအထူးသဖြင့်တော့ဒီတရက်နှစ်ပဲဥပုံဆောင်တော့เนาะဥမာဟလာလာပြီလာကွယ်ရှေ့ရက်ဒါဥပုံဆောင်တော့ဒီမကြည့်ပါဘူးဒါပေမဲ့ရက်ရှိဥပုံဆောင်မယ်နော်ဝါရုံတွင်ဥပုံဆောင်မယ်ဒါမှမဟုတ်တရားဝင်မယ်နော်ဆိုလို့ရှိရင်တော့နော်အဲဥပုံမဝင်မီနော်ရက်ရှိဥပုံဝင်မီနော်အဲတလာကွယ်နှစ်လလောက်ကစပြီးတော့ဆရာဝန်နဲ့တိုင်
lakkhana ri shi la da jaung sia won ni ne no yoga lakkhana ri yoga ya su ni uti sai mi myan ma phit par de a lo yin nit dia u bou sao yin luna blue khan sa le no ko wa si ju ja wa de so yin a chu yi ri taung me no ko wa ko self management mo no hla thain thain na mi swa yin blue shi le no da ri u chi pi do no lo wa lo shi yin le u bou ma win gin ga de a si ju kaung ti ti cha cha thain tha bu lu ba de အဲ့တော့ခုနပညာပေးစီစဉ်နေမှာလဲလူနာဘလူနေထိုင်စားတော့မလဲဥပုသ်စောက်တဲ့အချိန်မှာဒါတွေတိဖို့လဲဆရာဝန်နေနဲ့တိချပညာပေးထားပါမယ်အဲ့တော့ခုနကျွန်တော်တင်ပြတဲ့အတိုင်းပဲမိနီအုပ်စုဆိုလို့ရှိရင်အလွန်အနေများတဲ့အုပ်စုဆိုရင်နော်ဥပုသ်စောက်တင်ပါဘူးအဲ့အနေများတဲ့အုပ်စုဆိုရင်လဲဒါတတိထားပြီးတော့နော်စောက်ရပါမယ်အဲ့တော့ဒီလိုလူတွေကအတင်းကျဥပုသ်စောက်မယ်ဆိုရင်နော်တနေ့၄-၅ချိန်ပေါ့န
ဒီလိုအချိန်လေးမှာလဲတနေ့ဒီချိန်နှစ်ချိန်เนาะညနေစာစားတဲ့အချိန်ဒါမှမဟုတ်သွေးကြိုကြတဲ့လက္ခဏာတွေပေါ်လာတယ်ဆိုရင်လူနာကိုပြပြထားပြီးတော့ခဏခဏကိုစစ်နေရပါမယ်အဲ့တော့အတင်းတဲ့အနေများတဲ့အုပ်စုအနေနေတဲ့အုပ်စုပေါ့ခုနအစိမ်းအောင်အုပ်စုဆိုရင်เนาะနော်သူလဲသွေးကြိုလေးတို့တော့เนาะဖောက်ကြည့်နေရမှာပေါ့เนาะအဲ့တော့ဟလာစာညနေညနေစာစားတဲ့အချိန်ညအိယာဝင်ချိန် ဒီလိုအချိန်လေးမှာလည်တနေ့ဒီချိန်နှစ်ချိန်เนาะနောက်တနေ့မနေ့စောစောဒါလေးတွေကိုလည်းသွေးကြိုလေးဖောက်ပြီးတော့လိုအပ်လို့ရှိရင်ဆရာဝန်နဲ့တိုင်ပင်ဖို့လိုပါတယ်အဲ့တော့ဥပုသ်စောင့်နေတဲ့အချိန်မှာသွေးကြိုကရမ်းကြပါအရမ်းကြွားတော့ကျွန်တော်တို့เนาะခုနဟလာအချွေတောက်မယ်เนาะကျွန်တော်တို့ဥပုသ်ကတော့ကောင်းလာတော့အချွေတောက်လို့ရတယ်ဆိုတော့တူတူစားလို့ရတယ်ပြားရည်တောက်လို့ရတယ်เนาะအဲ့ဒါနဲ့သွေးက
ဒီလေးတောက်ပြီးတော့เนาะဥပုပ်ဆက်ထိန်သွားလို့ရပါဒါပေမဲ့လည်းဒီလိုအချွေတောက်ပြီးမဲ့လည်းသွေးကြွားတောက်လျှောက်ကိုเนาะတက်လိုက်ကြလိုက်ဒီဖြစ်နေတယ်เนาะအဲနောက်တစ်ခုကလည်းเนาะဘယ်လိုမှမခံဟိုသွေးကြွားကြပြီးမဲ့လည်းလူကဘာမှမဖြစ်ဘူးသွေးကြွားဟာလာသွေးကြွားသုံးလေးဆယ်ပဲရှိတယ်ဒါပေမဲ့လူကတော့ကောင်းနေတယ်ဆိုလဲဒါဒီလိုလူတွေက เนาะคุณน่ะไอ้แต่เฉยมาตุยโจจะมันไม่ตีเบนะแต่ส่งชวนวางနိုင်ပါတယ်ဒါကြောင့်ဒီလိုလူတွေဆိုလို့ရှင်เนาะဥပုသ်ဆက်မဆောင်တင်တော့ပါဘူးအဲ့တော့နောက်တစ်နိုင်မှာလဲကျွန်တော်ပြန်စစ်ကြည့်ရမှာပေါ့เนาะအဲ့တော့နောက်တစ်နိုင်ပြန်စစ်လို့ထัจ ตรงนี้อ่ะผิดตัวลุษิญแล้วตุยโจอ่ะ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 ตรงนี้อ่ะผิดตัวลุษิญแ
ပါတယ်ခုနသွေးကြွကြတဲ့အန်နီရီပေါ်လာလို့ရှိရင်လေဘလူနေထိုင်စားတော့မလဲဒီလိုအကျိုးကျေးဇူးတွေရရှိပါတယ်เนาะအဲ့ဒါကြောင့်เนาะလိုအပ်လို့ရှိရင်လေဆရာဝန်အနေနဲ့ဥပုသ်မဆောက်ခင်မှာစီဂျူထိန်းနိုင်ရဲ့လားเนาะဟီမိုဂလိုဘင် A1C လို့ခေါ်တယ်เนาะစိတ်ချတဲ့အနေထားရောက်တယ်ဆိုလို့ရှိရင်เนาะကျွန်တော်ဥပုသ်ဆောက်ဖို့เนาะဒါလမ်းညွှန်လို့ရပါတယ်အဲ့တော့เนาะခုနပညာပေးတာလဲကျွန်တော်ပြန်ပြီးချုပ်ပြီးပြောမယ်ဆိုရင်เนาะသွေးကြိုရဲ့အန်နီရီเนาะဘယ်လိုရှိလဲเนาะအဲကုလက်လှုပ်ရှားမှုလေးကျန်ကလည်းဘယ်လိုလုပ်ရမလဲဒါလည်းနောက်ပိုင်းမှာကျွန်တော်ပြောပြပါမယ်နောက်ကိုယ့်အကူလေးမကြာခဏเนาะသွေးကြိုဖောက်ဆက်လေးနဲ့မကြာ
လူလောက်ရမလဲထောက်လဲတော့ကြာညူဆုံးမြန်ထပ်မှန်ဆွေးနွေးပါအောင်မယ်เนาะအဲ့တော့သွေးကြိုကြစည်းတွေเนาะစီးပမာဏတောက်ရမယ့်ချိန်ထိုးရမယ့်ချိန်เนาะအဲ့တော့နောက်ဆက်တွဲဝေဒနာလက္ခဏာတွေပေါ်လာရင်စီးသွေးเนาะဥပုသ်စောက်တာကိုနားမယ်ဒါလေးတွေကိုကျွန်တော်ပညာပေးထားမှာဖြစ်ပါတယ်အဲ့တော့ဥပုသ်စောက်တဲ့အချိန်မှာအင်ဆူလင်ထိုးစည်းတွေထိုးနိုင်ပါတယ်เนาะအဲ့ဘယ်လိုထိုးရမလဲဘယ်လိုပြ
ဒီလိုတက်မာတယ်အေးဝဝအေးဖို့လဲလိုပါတယ်เนาะအဲ့တော့ခုနသူတို့လွန်မင်းကြတယ်တက်တယ်ဒယ်လိုရီဆိုရင်ကျွန်တော်တို့ ဒီလိုတက်မာတယ်အေးဝဝအေးဖို့လဲလိုပါတယ်เนาะအဲ့တော့ခုနသွေးကြိုလွန်မင်းကြတယ်တက်တယ်ဒယ်လိုရီဆိုရင်ကျွန်တော်တို့ဥပုသ်စောင်းတာကိုချက်ချင်းရရပါတယ်အဲ့တော့ဘယ်လိုစားတောက်နေထားမလဲဆိုရင်လဲเนาะကျွန်တော်တို့ဟလာအာယုံမှာ တွေးကြလူနာတွေကတွေးကြကြစီတောက်နေရတဲ့အတွက်မနက်9နာရီလောက်မှာเนาะစာလာတက်ပါတယ်เนาะအဲ့တော့ဒီစာပြေနေနဲ့မနက်9နာရီလောက်မှာเนาะအဲ့လိုလေး3ချိန်လောက်ပေါ့เนาะခွဲပြီးတော့နင်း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 เนาะ3ချိန်လောက်ခွဲစားတင်ပါတယ်အဲ့တော့ညတာတဲ့စာကိုလေးစားပါမယ်အဲ့တော့ဂစီဓာတ်ကို40နဲ့90ရာခိုင်နှုန်း စားပါမယ်အသားဓာတ်ကိုလည်း20ရာနေ30ရာခိုင်နှုန်းစားပါမယ်เนาะအဆီဓာတ်ကိုလည်းเนาะအဲ့လို30ရာခိုင်နှုန်းအောက်30ရာခိုင်နှုန်းလို့အထူးဖြစ်တော့မပြေဝစီတွေပေါ့เนาะစီကြော်တွေเนาะပြေဝစီတွေကိုရှောင်ရပါမယ်အဲ့တော့တတ်နိုင်တော့ကျွန်တော်တို့အမြင်ဓာတ်များတဲ့အစာစိုက်ပေါ့เนาะဆန်တို့ဂျုံတို့เนาะပြောင်းမူတို့ခောက်ဆွဲတို့ပဲမျိုးမျိုးเนาะပေါမုတ်ပေါမုတ်ဆိုပေါမုတ်ကြံပူကောင်းပါတယ်เนาะအဲ့
ပါတယ်စားစာတွေကိုเนาะအစာလက်ခံစားပေးရပါမယ်เนาะအဲ့တော့အတီးရွက်တွေအရွက်တုတ်တွေเนาะဒါတွေကိုလည်းစားရပါမယ်အဲ့တော့တတိယတော့စီဂျိုထိန်းနိုင်နေဆိုလို့ရှိရင်เนาะအနည်းငယ်စားလို့ရပါတယ်အဲ့တော့စီဂျိုတွေเนาะထောပတ်တို့เนาะဓာန်ပေါက်တို့လိုမျိုးเนาะတီဝါစီတွေပါတဲ့စားစာတွေလျှော့စားရပါမယ်เนาะအဲ့တော့အာယုံဆုံးစားပြီးနေဆုံးစားပြီးเนาะ မုတ်တွေပေါ့เนาะတခြားကြံတကာထညက်တွေနဲ့လုတ်တဲ့မုတ်တွေအချို့တဲတော့ရှောင်ရပါမယ်အဲ့တော့တတ်နိုင်လို့ရှိရင်တော့เนาะမင်းဆက်စာနေလေစာကြားထဲမှာเนาะအစာပြေနေနဲ့စားချိန်မှာမုတ်လေးအသီးနှံလေးနည်းနည်းစားလို့ရပါတယ်နောက်ချက်ပြုတ်ရင်လဲစီလျှော့ထည့်ရပါမယ်เนาะရေဓာတ်မခန့်ချောင်းလဲရေမြများတောက်ဖြစ်လို့ပါတယ်နောက်ကော်ဖီတောက်တဲ့အချို့ရေတွေတောက်တယ်ဆိုရင်เนาะစီးတွေအရန်သွားပြီးတော့เนาะဟလာဒီ ဒီဂျေဒတ်ခန့်ချောက်တာတွေဖြစ်နိုင်တဲ့အတွက်เนาะကော်ဖီတို့အချို့ရေတို့တောက်တာတွေရှောင်ရပါမယ်အဲ့တော့နေလေတို့ညနေတို့မှာတော့เนาะဟလာသွေးကြွကြတယ်စာလာတယ်ဆိုရင်เนาะเนาะအချို့ရေလေးတော့တောက်သုံးလို့ရပါတယ်ဒီခုနဥပုပ်မူဝင်ခင်မှာအချို့ရေတွေတောက်ကော်ဖီတွေတောက်တာဒါတို့ရှောင်ရမှာဖြစ်ပါအဲ့တော့ကိုလက်လှုပ်ရှားလေ့ကျင့်ခန်းလေးတွေလည်းလုပ်ရပါမယ်ဒါပေမဲ့ပြင်းထန်တဲ့ကိုလက်လှုပ
ဒီဇင်ကန်နေတော့မလုတ်တင်ပါဘူးအဲအတင်းတက်လှုပ်ရှားတယ်မပြင်းထန်တဲ့ကိုလည်းလှုပ်ရှားမှုအာကစားလေ့ကျင့်ခန်းနေနော်ပေါ်ပါတယ်လေ့ကျင့်ခန်းနေကိုလည်းလှုပ်ရှားမှုတွေလုတ်တင်ပါတယ်အဲ့တော့ဒီဇင်ကျန်လျှောက်တရားမှတ်ခြင်းကလည်းနော်ကိုလည်းလှုပ်ရှားမှုတစ်ခုဖြစ်တဲ့အတွက်နော်အဲဥပုပ်လေးလည်းထိရင်နော်အဲတရားလေးလည်းမှတ်ရင်လှုပ်တာဂျမ်းမိုက်အတွက်လည်းကောင်းပါတယ် เนาะเออคุดูเตียรี่แหละปอมญาสิบาเลยเออจนเอ่อติญญาเจ็ดก็รอเนาะอุบุ่เตยริมาผิดลาနိုင်เนี่ยจำใหม่ลักษณะรีเนาะเออุบุ่ซอกติมซอกติเนาะอุบุ่ซอกอ่ะแล้วบลูนีถ่ายซาตอกมั้ยเนาะสุราริโกเนาะติญญาปิบาไปเสียเสียจิตุติมมาเลยเออจนนี่เนี่ยเสียเปล่าเลยมามัตตาได้เฉ็ดดีเลยอายชีบาเลยเออ
ဘုဆောင်လို့ရလားဆိုရင်ရပါတယ်ဗျဒါရပါတယ်ဒါပေမဲ့ကျွန်တော်တို့အနေနဲ့နှစ်ပိုင်းပေါ့တစ်ပိုင်းကတော့စီယုတူကျူဝိနာရှင်တွေကိုကျွန်တော်အကြံပေးချင်တာကဆရာပြောကြားသွားတယ်လို့ပဲစီယုတူကျူတွေတမားတွေဥပုသ်ဆောင်ရင်ကြုံတွေ့ရမယ်စူးကျူတွေလည်းရှိတယ်နော်စီယုတာထူကြသွားလည်းရှိတယ်စီယုတာထူတက်သွားလည်းရှိနိုင်တယ်ဒါကြောင့်မလို့ဒီစီယုတူကျူဝိနာရှင်တွေကကိုဟာ အနေအမြဆရာတင်ပြတာလို့အနေအရင်များနေတဲ့အုပ်စုမှာပါနေပါသလားအနေတင်းနေရှိတဲ့အုပ်စုမှာပါသွားတာဒါမို့အနေနေတဲ့မှာပါပါသလားဒါကိုကိုယ်နဲ့ပြတာနေတဲ့เนาะကျွန်တော်တို့ကဒီတမားတော်သူမကိုယ်နဲ့ပြတာနေတဲ့ဖက်မလီဒေါက်တာစီနဲ့တိုင်ပင်ဖို့တင့်ပါတယ်ဘက်ကဆရာကြီးဘက်ကလည်းကျွန်တော်တို့အနေနဲ့ဒီဆရာကြီးဒီမောင်မောင်တန်းတင်ပြသွားတဲ့เนาะဒီ risk တွေပေါ့เนาะ high risk เนาะ moderate risk low risk တမားကိုဒါတွေကိုကျွန်တော်တို့ပြန်ကြည့်ပြီးတော့ ဒါစီယုတွေ့ယူတမားတွေကိုကျွန်တော်တို့က classify လုပ်ဖို့တင်ပါတယ်။နောက်ပြီးရက်ကမှတော့ဆရာဒီလူနာကတော့ high risk တွေမှာပါတယ်ဒါကြောင့်မဆောင်တင်ဘူးဒါကတော့ဆောင်လို့ရတယ်ဒါတော့ရတယ်ဆိုတော့ဒါတွေကိုဆရာတို့အနေနဲ့ကျွန်တော်လုပ်ပေးဖို့အတွက်ကျွန်တော်မြစ်တာရက်ခံပါတယ်နောက်တစ်ခုကဆရာဦးမောင်သက်တင်ပြသားသူပေါ့နော်တကယ်လို့ဥပုသ်ဆောင်တော်မယ်လို့ပြောရင်လေကိုလူနာတွေအတွက်ဘယ်ဟာချက်တွေကိုကျွန်တော်တို့ကကြိုပြီးတော့စစ်ဆေးထားမလဲဒါတွေကိုကျွန်တော်တို့ဟိုတင်ပြဟိုတိကျ ကိုယ့်ရဲ့စီကျူတူကျူဝင်နာရှင်တွေကိုတင်เนาะကျွန်တော်တို့ကမှာကြားဖို့အတွက်လိုအပ်ပါတယ်ထားပြင်မှာဘယ်အချိန်မှာအနေများတယ်ဥပုပ်ကိုချိုးရမလဲအဲ့ဒါကိုလည်းတခါတည်းနေနေဆရာတို့အနေနဲ့เนาะဘယ်လိုအစားအသောက်တွေကိုမျှတောင်းเนาะစားမလဲဆိုတာကိုလည်းဆရာတင်ပြသွားပါတယ်เนาะဒီမှာဆိုတော့နေ့လယ်ကိုညစားတယ်မနေ့ကို 3:30လောက်စားတယ်ပေါ့เนาะဒါဒီအကုန်လုံးကိုကျွန်တော်တို့အနေနဲ့ဆရာဦးမောင်သက်တင်ပြတဲ့အတွက်ချက်လေးမှာကျွန်တော်တွေးလိုက်ပါတယ်เนาะ ဒီကိုလူနာကြည့်နေတဲ့ဆရာမများအနေနဲ့ကိုလူနာရှင်တွေကစီယုတွေ့ကြုံတမားတွေကဥပုသ်ဆောင်လို့ရလားမရလားအဲ့ဒါကိုကျွန်တော်တို့เนาะပြောကြားစီခြင်းပါတယ်ထို့ပြင်ဥပုသ်ဆောင်တော့မယ်ဆိုရင်ဘယ်ချက်တွေကိုသတိထားရမလဲဘယ်ချက်တွေကိုတော့ကိုရီးယားတိထားရမလဲကိုလူနာရှင်ကเนาะဒီချက်တွေကိုတော့တိထားမှဆိုတော့စီယုလုံမင်းကြသွားရင်ဘယ်လိုလက္ခဏာတွေပေါ်တယ်ဘယ်လိုကူရမလဲဆိုတာတွေကိုတခါတည်းပညာပေးဖို့အ
ဒီလိုအချက်တွေရှိတယ်ဒီချိန်မှာတော့ငါကဥပုဂ္ဂိုလ်ချိုးတင်တယ်ဒီမှာတော့ဆရာကြီးနဲ့တင်ပြတော့ကိုယ်တဘောနဲ့ကိုယ်ဥပုဂ္ဂိုလ်ဆောင်လာတဲ့ဆိုင်ဖြစ်နာကောင်းနာတော့ကိုယ်ပြတာနေတဲ့ဆရာကိုเนาะကျွန်တော်တို့အနေနဲ့ဥပုဂ္ဂါဆောင်လို့ရတလားပါတွေတိထားမလဲအဲ့ဒါတွေကိုကျွန်တော်တို့တိုက်တွန်းသွားကျွန်တော်တို့မေးမြန်းပြီးတော့မှ เนาะတည်တည်ကြတိပြီးတော့မှစောင့်ဝေစောင့်စည်းခြင်းပါတယ်ကျွန်တော်အနေနဲ့ဒါလူနာရီပိုင်းကပေါ့နော်ဆိုတော့ကျွန်တော်တို့ဒီကျွန်တော်တို့ဥပုံနေကျွန်တော်တို့အစ္စလာမ်ဘာသာဝင်တွေရဲ့ရမဒန်နေ့ကနည်းနည်းလေးကြွားတယ်เนาะနည်းနည်းကြွားကျွန်တော်တို့ကအာယုံကနေပြီးတော့နေ့လယ်17နာရီသွားမယ်17နာရီနေ့နောက်တစ်နေ့မနေ့အာယုံ9နာရီလောက်ထိသွားကျွန်တော်တို့မစားတဲ့အချိန်က16နာရီလောက်ရှိ16နာရီလောက်ရှိဒီရမဒန်လို့
ဒီအချိုးကြီးလေးတောက်လိုက်ရင်တော့ကွာနေဒါဒါဒီလိုလေးကွာနေအချက်တည်းရှိရဲ့အဲကြောင့်နည်းနည်းလေးကွာသွားတယ်ကျွန်တော်တို့နော်ကျွန်တော်လိုင်းနာဆောင်ထိန်မှုတဲ့နည်းကွာသွားတယ်ဒါပေမဲ့တစ်ခုရှိတာကစလမ်မြပါသာဝင်နေရဲ့ဥပုပ်ကလုံးဝရေဦးတော်မတော့ရေဦးတော်မတော့ဒါပေမဲ့ကျွန်တော်တို့ရဲ့ဥပုပ်တွေကတော့ညနေပိုင်းဒီမှာအချိုးကြီးလေးတွေတောက်လို့ရတယ်နော်နောက်တစ်ခုကစတုမတူလေးတွေစားလို့ရတယ
yara bono. So sia jiru mi aiti mare. So jinoro nau dabai ni ne bono. Ku leshi siju duju damari bono. No turu sitau ni elu le leshi bare. Insulin tu ni elu le leshi bare. Tiyane pate piro siama ni ne bono. Siama doja nyu sumi ni ne. Blu yu jan biji male bono. တိတ်မကြတဲ့လူငယ်တဲ့အပတ်ကပဲဆရာဦးမောင်တန်းကိုဆရာမတော်ကြာညိုဆုံးမြင့်ကိုကျွန်တော်တို့နိုင်ငံတကာဝက်เนาะကျွန်တော်တို့ကအိန္ဒိယလူတွေစရီလင်္ကာเนาะဆရာဝန်နေနဲ့အကုန်လုံးနဲ့ဝက်ပလေးလုပ်ပြီးတော့ဒီဥပုက္ကာလမှာပဲဘလို့မျိုးစီးတွေညှိအောင်လဲဘလို့စားတောက်တွေလုပ်အောင်လဲဆိုတော့ဆွေးနွေးပြီးဖြစ်ပါတယ်။ဘာလို့တော့ကျွန်တော်တို့မှာခိုင်လိုင်းနေရအရင်ရှာပါတယ်။ဒါကြောင့်ဆရာမအနေ
ကျေးဇူးတင်ပါတယ်ခင်ဗျာအခု
ဒီလိုက်စီတလေးကိုစောင့်ပြီးတော့ကြည့်ရလူတွေအားလုံးလည်းမင်္ဂလာပါပေါ့ကျမဒီနေ့ပြောချင်တဲ့အပိုင်းကတော့စီချိုယောဂရှင်များနဲ့ဥပုသ်စောင့်တဲ့ခါမှာစီးတွေကိုဘယ်လိုညှိမလဲပေါ့အဓိကတောက်ဆေးပဲဖြစ်ဖြစ်အင်ဆူလင်ပဲဖြစ်ဖြစ်အဲ့တော့ဥပုသ်တီလာစောင့်တဲ့ခါမှာကျမတို့အမြင်နဲ့အမေးခံရတဲ့မိကုံးလေးရှိပါတယ်ဒါကတော့ဥပုသ်စောင့်လို့ရပါသလားစီချိုရှိတယ်နော်အဲ့တော့ဘုရားဆရ
ဒီစေးတွေကိုတို့ရှော့လုပ်ဖို့လိုပါလိမ့်မယ်အဲ့တော့ဥပုံဆောင်လို့ရှိရင်စီချိုပေါ်မှာတက်ရမှုရှိနိုင်လားပေါ့အဲ့တော့နှစ်မျိုးဖြစ်နိုင်ပါတယ်တစ်ခုကတော့စီချိုအရင်ကြတော့တာအဲ့တော့စီချိုကြတဲ့ဆိုတာတခြားလိုကစီချိုခုနှစ်ဆယ်အောက်ရှိပြီးတော့စီချိုကြတဲ့လက္ခဏာတွေရှိတော့မှာကြတယ်လို့ခေါ်ပါတယ်ကြိုးရရာ၃00လေးတရာ၅၀လောက်ဘူးသူကစီချိုကြတယ်လို့ထင်တယ်ပေါ့နော်အဲ့လိုမဟုတ
ဒီနေ့လာတတ်ပါတယ်နောက်တစ်ခါတော့စီချိုမထိန်နိုင်တာတကယ်တော့သူကညနေစာမစားဘူးနှစ်ချိန်ပဲစားတယ်ဒါပေမဲ့ခုနပြောသလိုဥပဝင်တော့မှမလို့ဥပအထွက်မလို့ဆိုပြီးတော့ပို့ပြီးတော့လိုအပ်တာတွေပို့ပြီးစားလိုက်တဲ့အခါတွေရှိတယ်ဒီချိန်မှာဟိုဖတ်စတင်လောက်ထားပေမဲ့လည်းစီချိုတတ်နိုင်တယ်နောက်ကျမတို့ရဲ့သဘောကတော့ဒါနေ့လည်စာစားပြီးအချိုဝဲဆိုတာပါလာတတ်တယ်ဒီလိုရှိရင်နေခင်းမှာ အချိုရီကတ်တာပေါ့နော်မေဇုံပြီးလို့ရှိရင်အချိုရီကတ်တာကတော့ရှိတယ်အဲ့တော့ဒီလိုပဲစီချိုတွေထိန်းရအောင်ဆိုရင်စီချိုရဲ့နောက်ဆက်တွဲရောဂါတွေဖြစ်လာမှာပါအဲ့တော့ဥပုံမဆောင်နေဒီမေးခွန်းလေးတွေရောဖြေကြည့်ပြီးလာပေါ့ကိုယ့်ရဲ့၃လပြည့်များစီချိုပေါ့အေ1စီဘယ်လောက်ရှိလဲအဲ့တော့အဲ့အေ1စီက နောက်ကအုပ်ပုံဆောင်နေလို့ရှိရင်ကိုပါးရီစားတယ်လေကိုပုံမှန်လိုပဲနှစ်ချိန်စားသလားအဲပုံမှန်ပမာဏပဲဒါမှမဟုတ်ပိုစားသလားနောက်ရခင်ရောစီချိုကြဘူးလားစီချိုတွေခုနှစ်ဆယ်ယောက်ကြဘူးလေနောက်ကကြတော့ဟိုတတိလက်သွားဘူးလေစိတ်ယူရောက်ဘူးလေဒါမျိုးတွေရှိလာပေါ့နောက်စီချိုဥပုံတော့ဆောင်ပါတယ်ဒါပေမဲ့စီချိုစစ်ဖို့အခက်ခဲရှိနေတယ်တရားစခန်းသွားတယ်စီချိုဖောက်တဲ့ဆက်မပါဘူးဒါမျိုးလေးတွေလည်းထ
ဒီကနေ့ဒီနေ့ကျွန်တော်တို့ရောဂါလက္ခဏာတွေရောဂါရာဆိုရင်အသေးစိတ်ကိုကြောပိတ်တာကြောက်ကအားနေတာဒါတွေရှိလားဒီဟာတွေအကုန်လုံးကိုဖြေပြီးတော့မှဟိုဆောင်ဖို့လိုပါမယ် ဘာတွေပြင်ဆင်ဖို့လိုသလဲဆိုတော့အဓိကခုနပြောသွားသလိုပဲဆရာဝန်နဲ့တိုင်ပင်ရမယ်ကိုယ့်ရဲ့တောက်ဆေးနဲ့ကိုယ့်ရဲ့အင်ဆူလင်ကိုစားတဲ့ပုံစံစားမဲ့ပုံစံနဲ့လိုက်ရောညီထွေအောင်ပြင်ဖို့လိုပါမယ်အဲ့တော့ဒီမှာကြည့်လိုက်ရင်ဘာတွေစားကြလဲအာယုံဆုံးစားမယ်နေဆုံးစားမယ်နောက်မှာကိုယ့်အချိုးပွဲပါမှာလားဒီကြားထဲမှာကြံတကာတို့စတုမတူတို့အချိုးရည်တို့ဖြော်ရည်တို့ဓာတ်တွေပါမှာလားပေါ
ตรงนี้ก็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 ตรงนี้
ဒါပေမဲ့တစ်ခါလေးမှာအစာကလိုအပ်တယ်တဲ့ပူစားတယ်ကိုကဒီဆေးပမာဏပဲတောက်တယ်ဆိုရင်စီးကျူတက်တတ်တယ်ပေါ့ အဲ့တော့ဘယ်လိုပဲစားစားကျမတို့ကမစားမီဖောက်လိုက်ရင်တရာ30အောက်ရှိရမယ်အစားစားပြီးတော့နေစုံ3ခုအာယုံစားပြီးရင်130မကျော်ရဘူးညအိပ်ရောင်မှာ140အောက်ရှိရမယ်ဒါတွေရှိပြီဆိုရင်တော့စီချိုထိန်းနိုင်တယ်လို့ပြောလို့ရပါတယ်အဲ့တော့စီချိုဆေးတွေတောက်လို့ရလားအင်ဆူလင်တွေထိုးလို့ရလားပေါ့နော်ဒီမေခွန်းလေးကိုဆက်ပြီးဖြေပါမယ်ဒီဆေးအုပ်စုတွေကတော့ကျမတို့အခုဓမ္မမီမှာအသုံးများတဲ့ဆေးတွေပေါ့နော်တောက်ဆေး
ဒီကနေ့ဒီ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 နေ့
อ่ะสุดท้ายบางทีนาเดียวก็ปุ่มมาอาเป็นแบบคอมเมนต์ง่ายอ่ะแต่นี่ต้องเห็นตามเรื่องสุดว่าเนี่ยนี่มาสามสาโรสุดจังหวะนี้นี่ดูสกูยังไหลไหมแต่เมื่อตอนนี้มาเท่าง่ายที่ยังเท่าดูยาวอะไรมันน่ากูจะลงเว้ยต้องมุ่งนี่เลยจะลงเว้ยก่อนเนาะแล้วแต่จริงมาเท่าไหร่ที่เราปุ่มจะรีบอ่ะแล้วเราบอกว่ากูสูตรลูกชิ้นเลยลูกชิ้นเดียวมาช่วยอะไรแค่ไหน ถ้าสมมติเช่นจะมาเรียนนั่งลงนั่งลงนั่งลงยาวอะไรมันน่ามาติงสาวสุดแล้วพอมันจะลงตั้งบ้างแต่แกรู้นี่เลยนะมันเนี่ยเนี่ยรีบปูสามเป็นสุ่ยนั่งลงตั้งไว้บ้างเพราะเนี่ยนี่สาวลดวัยเวลาของเนี่ยนี่คือเนี่ยนี่มาฟอร์มิวยาไหลยาบาร์เลยจะช่วยลูนารีเอ๋ยลูมาหกูมาฟอร์มินต์ต่างเอสซาฟอร์มบ่เอสซาฟอร์มจะตัวเรามาจ่ายเนี่ยบีดอปชีวิตจริงตัวเดียวอยากได้ฟอร์มิวบ่เอสซาฟอร์มิวต่างเนี่ยสูตรเช่นดีดอสได้ไหมแต่ทาง
ပါတယ်မဖော်မင်ကိုမနက်ကိုငားရနှလုံးညနေကိုငားရနှလုံးတောင်းနေတယ်အဲ့တော့ဒီမဖော်မင်ကိုဘယ်လိုလုပ်ရမလဲပေါ့အဲ့တော့တိုတဲအပြင်သူကနှစ်ထောင်တောင်းနေကျမတို့ကနှစ်ထောင်ဆက်တောင်းလို့ရတယ်ဒါပေမဲ့ခုနပြောသလိုမနက်စာမှာတောက်တဲ့နှလုံးကိုပုံမှန်တိုင်းတောင်းနေ့လယ်မှာနှလုံးတောက်ဖို့ဆိုရင်တော့နည်းနည်းလေးကတ်သွားတယ်သူကတကယ်လို့မဖော်မင်နှစ်ထောင်ကိုအချိန်နီးနီးမှတောင်းရင်စားတောက်ပြတ်
ซีจูเลยเทนไหนไหมซีจูยังจ่าตัวอะไรแบบเช็คผัวเนาะเราจะว่าดีมาฟอร์มินเนสไซเนี่ยมีกุ้งลีโร่ที่บีบาบีแต่เจนเนี่ยตายในยาไอ้ปอนเนาะนัดคู่เราน่าอุสุดคุรีจะมาลงมาอยู่มาเห็นต้มยาเลยกลิกลาไซกลิกลาไซแอมมาน่ากลิปปี้ไซกลิมีไพร์ปอนเนาะที่เซเรียซาฟอนายูเรียสเรออุสุรีปอนเราซีจูตมารีที่เซียสตาลุยาลายาบาร์เลยแต่ไม่พูดเย ต้องรับยาเนี่ยซีจูเปล่าชีเลยบอกอีวันสิยังต้องเนี่ยช่วยซีจูเทนายเนี่ยเขาจะต้องมาคุณเนี่ยดูสิเลยดูสิเนาะปกมันต้องเป็นดูสิเนี่ยโชว์ตาบุ๋มเองไอ้หลวงบอกว่าผู้ว่าผู้สาวเนี่ยอีวันสิยังเชื่อตัวผู้รู้สูญเนาะที่เขาผู้บอกมาโชว์ลายดูสิซีจูว่ามันเทนายมันเป็นไหนเนี่ยเราปกมันได้เลยต้องรู้ยายแต่เราดูที่เอาชิ้นสิ่งซีจูประมาณน่ะบอกผู้บอกผู้สาวเนี่ยเช่นผู้บอกสาวเนี่ยเช่นมาชีเนี่ยซีจู เนี่ยเป็นเซซาบิโดที่เซเรียวตัวช่อลูกยาไปผู้มาส่วนใหญ่ที่เกลือดีซาฟอนายูเรียส่วนเอ็กซ์ลูกเจ้าแม่หนูเนี่ยมันเนี่ยมาตั้งแต่ลูกยาไปเนาะอันนู้นเจ้าแม่กูเอ็ปมันได้ซาตาลูยาไปเด็กเกลือซีจูว่ายังก้าวในส่วนเนาะดูเอ็ดตั้งแต่สัปดาห์นั้นตัวเราชอบไปเนาะตักผลลูกไป เรานัดคู่เราคลิกลาไซบอกคลิกลาไซชื่อเสียงนะเจนจะมาสมัยยังหัวโตมีอาวาเลยปกติเนี่ยเป็นคลินิกที่อะไรที่เซเรียวปีท้ายสุดที่เซเรียวมีสัตว์ต้องเนี่ยยังยังเลยเนาะเราต้องมาอ่านที่คลิกลาไซชื่อเสียงอะมันน่าจะเจนยังนี่ที่ต้องดีต่อการชีเลยเราที่เซเรียวผู้ก่อสร้างเนาะยังนี่มาต้องดูบาลูเลสโรยังนี่สามสาวบ่เนาะแต่เป็นอะไรยังนี่สายเหรอมันน่ามาช่วยปีโรต้องดูยาวไป สุดท้ายคลิกลาไซมันน่าจะลงยันนี่ลงต่ำยิ่งคลิกลาไซก็มันน่ากูแต่ลงเนี่ยจะแช่บอกดูสกูชอบอยู่มันน่ามาเว้แต่เจ๊ไม่ต้องมันส่วนยิ่งอายุงซัวนิซัวกับว่าพี่แม่บีนี่มาเลยซีจูมันจะเอาบอกเราที่เราปงจะมีเลยต้องรู้ยาวไปนัดคู่เราคลิปปี้ไซบอกคลิปปี้ไซเนี่ยเราต้องเนี่ยทำไมแม่ดูดีทุกตัวที่เห็นอยู่ต้องเดือดสาชีเอเราฟังมิลลิกรัมลาเรตัวมันน่าจะเจ๊ยันนี่จะคลิปปี้สาชีเอบอก เราเข้าใจได้ไหมที่เซลล์สุริสุยมารู้ว่ายันนี่มายันนี่ทำเซลล์สุริยันไรปะอันนี้คลิปปี้ไซการ์ตูนเรื่องมาจ่ายมันเองบอกลีน่ายันนี่เช่านายเราเป็นนี่เลยถ้าสมมติว่าเราอันนี้ยันนี่ต้องมาเซลล์นี่คือหัวช่วยปิดตาไหลดูยาบาร์เลยถ้าสมมติว่าเราได้กล้องแล้วอ่ะยังคุณอาสาฟอนายูเรียสุริอุสุริอุบลูนี่มันเลยบอกเนาะแล้วถ้าเซลล์สุริต้องเองบอกถ้าเซลล์สุริอ่ะคุณเอาไปจะว่ารูปมาวิมาต้องยาอะไรสิ่งที่ ดีพีพีโฟร์อินดิบิดาลูคอร์เรสเซตักลิปเดนูเบตักลิปเดนูเลนักลิปเดนูบอนอ่ะเราดีเซลล์ต้องนี่เรียนรู้ดีเซลล์อยากซื้อยันจ้าตัวเราอยู่ชีเดมเราต้องมีโซลูชันดีเซลล์อยู่ปมมันได้ไหมต้องเลือกสัปมาหน้าได้สับปีโรต้องรู้ยาวไปโซลูรามันเนี่ยมันก็เนี่ยจะเจนต้องเดงหาเสียต้องเดือดหาเสียบอนอ่ะแต่ยาต้องเดือดสูงแต่ยาจะเจนนี่เนี่ยสับปีโรต้องรู้ยาวไป นอกจากเจเนซีอุสุวาโรเอสเซลดีอินดิบิดาคอร์เรการนักวิ่งลงเส้นทับบาแอนบาโบเนาะที่เซียคุปมาอยู่มาอักงงยาเร่ตัวมีอะไรต้องมีจ้าวาบีนักเซียห้องตัวเราไปอยู่ที่เดิมบ่ได้ยินเลยอะชีเดียเซียบาร์เราดีเซียอุสุเรียอาตาเจการ์ตุรัสซีจูยันจ้าตัวเราอยู่มีเพชรเด็บบุนักวิ่งตัวเราแต่เจียไม่ต้องว่าเลยเซียเพื่อรำลุมันนั่นมาแต่เจีย
ตอกเมย์โซลูชั่นเนาะอศีพี่เลยไบโอคลีเตซงก็တော့မနေ့မှာဆေးတွေအများများလို့နေကင်းကိုရွှေ့တောက်မယ်ဆိုရင်လည်းရပါတယ်အဲ့တော့ပုံမှန်တောက်လက်စာပမာဏတိုင်းပဲရှော့စရာမလိုဘူးတောက်လို့ရတယ်ဒါပေမဲ့ခုနက SLG2 တောက်တဲ့လူတွေကတော့ရေဓာတ်ကိုပို့ပြီးတော့တောက်ပြီးလို့လို့ရပေါ့เนาะဒါအခုပြောသွားတဲ့ဈေးတွေအကုန်လုံးကတော့ကျွန်တော်တို့၃လက်စရှိတဲ့ဈေးတွေကိုဘယ်လိုညှိမလဲပေါ့ပုံမှန်အားဖြင့်အကုန်လုံးကတောက်လို့ရတယ်ခုနစဖော်9ယူရီးယားအုပ်စုလေးပဲကိုယ့်ရဲ့ဈေးကြော်ပေါ်မှာမူတည်ပြီးတော့အတိုးလျှော့လေးနည်းနည်းလုပ်ဖို့လို့နောက်တချို့လူတွေကတော့အင်ဆူလင်ပါနေတတ်တယ်အဲ့တော့အင်ဆူလင်ကကိုထိုးနေတာပ
ya insulator to glargine to glarites to di osu ri ya a thong mya re nya ma de chain thole thu da shi de naw to khu a ro a sa ne thu re insulin bo di insulin ne ya ro mya thaw phin to khu de thole thu da ma shi du khuna a che kan insulin ne paung pi lo thole thu da shi de bo naw a thong mya re insulin to khu a ro yo khuna paw a byo kae de a che kan insulin ne a sa ne insulin di na khu o yo tha bi da premix insulin ဟုတ်နှစ်ကြိမ်ထိုးလေထိုးတာရှိရပေါ့အဲ့တော့ကိုကဥပုပ်ကိုရက်တုံစောင်းပါလားဝါရင်း၃လလုံးစောင်းပါလားပေါ့ရက်တုံပဲတပတ်မှာတစ်ကြိမ်ပဲတစ်ရက်ပဲစောင့်မယ်ဆိုရင်တော့ဒီအင်ဆူလင်မျိုးပြောင်းပြီးတော့เนาะမနေ့နေ့ညနေရွှေ့ပြီးတော့ထိုးနေကြရမလို့ပါဘူးဘာလို့လဲဆိုတော့ဒီနေ့ကိုညထိုးလိုက်နောက်နေ့ကိုမနေ့ထိုးလိုက်ဖြစ်နေမှာပေါ့เนาะအဲ့တော့ဥပုပ်ရက်တုံပဲဆိုတော့ကျွန်တော
ဒီကလာချင်းကိုကလာရီတက်စ်တို့ဒီအုပ်စုတွေကညမှာအရာဝင်မှာတစ်ချိန်ထိုးလိုက်တယ်တညလုံးကိုစီချိုထိမ့်မယ်နောက်နေ့မနက်မှာစီချိုတွေကောင်းနေအောင်အဲ့လိုမဟုတ်ဘူးဆိုရင်မနက်မှာတစ်ချိန်ပြောင်းပြီးထိုးမယ်ဆိုရင်လည်းတနေ့လုံးကိုကာပါဖြစ်မယ်ပေါ့အဲ့တော့အဓိကဗာလဲဆိုရင်အခုထိုးလက်စဒိုးစီရဲ့ 95ရာခိုင်နှုန်းကနေ30ရာခိုင်နှုန်းရှော့ပြီးတော့ထိုးလို့မယ်။ဘာလို့လဲဆိုတော့တော့ဒီချိန်မစားတော့ဘူးပေါ့လေ။ဒီချိန်မစားတော့ဆိုလိုတာကတနေ့ကိုညတိုင်း30ယူနစ်ထိုးနေတယ်ဆိုရင်30ရာခိုင်နှုန်းရှော့မယ်ဆိုရင်ညကိုခုနှစ်ယူနစ်ပဲထိုးဖို့လိုမယ်။အတားဆိုကျွန်မစီးဖို့တွေကမထိန်းနိုင်တက်သွားမှာပေါ့။ကျွန်တော်တို့ပြန်ညှိလို့ရပါတယ်။အဲ့တော့အစမှာတော့နည်းနည်းရှော့ပြီးတော့ထိုးမယ်။အဲ့တော့
ဒီအောက်ဆုံးတွေကတော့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 
ရှိတယ်ဆိုရင်အခု ထိုးတဲ့ insulin dose နဲ့ကိုကအဆင်ပြေတယ်ဒီ dose တိုင်းကိုပဲဆက်ထိုးပါ တကယ်လို့ 130 ထက်များတယ် တရက်များုံနေမကဘူး 3ရက်စတိုက်ပါများနေပြီဆိုရင်တော့ 2ယူနစ်စီတိုးသွားလို့ရပါတယ် အခုလက်ရှိမှာ 30 ထိုးတယ် ဒါပေမဲ့ဖောက်လိုက်တိုင်း 180 80 ဖြစ်နေတယ်ဆိုရင် ကျမတို့က 3ရက်မြောက်နေမှာ 2ယူနစ်တိုးပါ ဒီလိုနဲ့တိုးသွားတာ အများဆုံး 50 ထိုးလို့ရပါတယ် အဲ့တော့စီးတိုးကြခဲ့ရင်ရောအခုရှော့ထိုးတာပဲဒါပေမဲ့အခု80အောက်ရောက်တယ်ဒါဆိုရင်ကျမတို့ကထိုးလက်စရဲ့တူးယူနစ်ကိုပြန်ရှော့ပါပေါ့အဲ့တော့လောလောဆယ်မှာတစ်ချိန်ထိုးအင်ဆူလင်တွေကအစမှာတော့30 59ရာခိုင်နှုန်းကနေ30ရာခိုင်နှုန်းရှော့ထိုးတော့လေနောက်ပိုင်းမှာဆေးပြန့်ပြည့်ရဆိုရင်ကိုလိုအက်တက်ပမာဏတိုင်းပြန်ရောက်သွားမှာပါနောက်တစ်မျိုးကတော့အချိုးများတာမချိန်ထိုးပေါ့နော်မချိန်ထိုးဆိုတာရောအ
ဒီနှစ်ခုကိုပြန်ကြည့်မယ်ပေါ့နော်ဥပုပ်ရက်တို့စောင့်မှာလား ဝါရင်တွင်လုံးစောင့်မှာလားဒီနှစ်ခုကိုပြန်ကြည့်မယ်ပေါ့နော်ဥပုပ်ရက်တို့ပဲတစ်ရက်ပဲစောင့်မယ်ဆရာမဆိုရင်เนาะဒီအင်ဆူလင်အမျိုးအစားကိုပြောင်းပြီးတော့ထိုးဆရာမလိုပါဘူးဟိုထိုးလက်စဒီမစ္စတာအော်30 CMD ကိုမနက်မှာထိုးတဲ့ဒိုးစ်တိုင်းပဲထိုးပါဆိုလိုတာမနက်မှာ20ထိုးရင်ဥပုပ်စောင့်လဲမနက်ကို20ထိုးပါဒါပေမဲ့ညနေမှာသူကအစာမစားတော့ဘူးပေါ့အဲ့တော့ဒီအင်ဆူလင်နဲ့မှာအစာအတွက်
ဒီလိုပါဘူးအဲ့တော့ဆွန်ဒူရာကလက်ချိန်ထိုးထိုးနေရင်ဥပုပ်ကတေးရဲ့ပဲရက်တို့ဆိုရင်မနက်ပုံထိုးပါညနေပုံထိုးပါနော်အဲ့
အဲ့လိုမဟုတ်ဘူးသုံးလလုံးလုံးဆောင်မယ်စီချိုကမမိမှလည်းဆိုရင်လည်းဆိုရင်เนาะဒီအင်ဆူလင်နှစ်ကြိမ်ထိုးအရောကိုနိုဗိုမစ်လို့တတိလို့ခေါ်တယ်အနလော့အမျိုးအစားကိုပြောင်းထိုးဖို့လိုပါမယ်အဲ့တော့ဒီအနလော့အမျိုးအစားကတော့နှစ်ကြိမ်ထိုးလို့ရပါတယ်ပေါ့เนาะကျွမ်းနောက်မှာဆက်ပြီးရရှင်းပြပါမယ်ဒါလေးကတော့ကျိုတင်ရောစပ်ပြီးသားအရောအင်ဆူလင်ကိုဘယ်လိုထိုးမလဲပေါ့ဘုဖောကဆောင်ရင်မ
asadwe insulin, asay online le ya, achegan insulin. Aro tane long si juwa ka ba phit be bo no. Aro di lo pongdan le thu lo ya ba. Da so yin tama lo a se o bi lo hni ma le bo. Si juwa be chain sit ma le so yin di lo manat ma de chain me thu le so yin ni le sa ma sa mi ne, nyin le sa ma sa mi ma. Si juwa sit se ba lo jin na 140 aw bo. Aro 140 aw mi ya khu so lo shin ni yu ni si thu thu lo ya ba de. Da le 3 yak go saung ti lai ba. ตรงเนี้ยมณีรู้มาซีโจอ่ะไม่จ๋าอู้ส่วนนี่ยูนิตโตทูบ่าชิเซียนี่เตียเลเซอร์ตัวเมชิเรซอยินเนาะโทเลซาโดสกะอะกางซงเมดีโดไซเนซัตโตเนี่ยตะเกลอซีโจจะได้ชิเซออกดียกเลยส่วนนี้เนาะจมารูโทเลซาโดสเยนี่ยูนิตโตเปลี่ยนช็อตโทเลยาบ่าอะรอดีอยอမျိုးซาอินซูลินโหมะเนตะเจ็งเมโทเรส่วนนี้ซีโจไม่ไถ่นายนาမျိုးผิดตะลาส่วนผิดนายมาเรอะรอตะเกลอซีโจไม่ไถ่นายบาเซลลุมเลยนอกแท้3မျိုးลุลุยาบ่าดีเดนัมเบอร์1ก็ร
ตักซีเนี่ยอินซูลินเนี่ยต้วยได้ปกติเนาะဖြစ်တော့ซีโจထိန်လို့ရပါတယ်အဲ့ဒီလိုလဲမရသေးဘူးซีโจကလည်းကွန်ထရိုးမရဘူးဒါဆိုကျမတို့ကတော့နောက်ထပ်လုံနိုင်တဲ့ကူကနိုဗိုမစ်တက်တီလို့ခေါ်တဲ့အင်ဆူလင်အမျိုးအစားကိုနှစ်ချိန်ပြောင်းပြီးတော့ထိုးလို့ရပါတယ်အဲ့တော့ဒါတော့အခြေခံအင်ဆူလင်အရောပေါ့เนาะအခြေခံအင်ဆူလင်နဲ့အစားအင်ဆူလင်ကိုထိုးလိုက်တယ်ဒါပေမဲ့ซีโจကသိမ်းမမိခြင်းဘူ
Novomis Tatilo Core, and a lot of news how Ayo Madaji, Nizu Madaji, Waraka Yatuia, no, the Lotolai Lushenle, the Nilong Sijori, Kangwanai Mare. At the low lesson may be they would Sijua Matai Nai Ubono, Tasolushin, Tamarua, Asa Insulio, Ayone, Nizuma, Kunabio, Asana Ture Insulio, Nazain Tulide. Piloshin, Yama, a chicken loo at the insulin too like that. Dara accounts of me bought the gay loo. New sat is see jury, see to the mari, insulin lady in Tony Lure, Ubo sound in a so in lay, depons and new piang bido, Tolu Yavare. A rot, Tauseri webchipsy, insulin mapchipsy, but ye tea less so in, see to Tare lacanario, Tibo Lubare. See to Tara, Kunabio, the retreat at the Nene, Walla, Murebono, Tilu lacanari, let she may connaissay outlay. ခုနှစ်ဆယ်အောက်လေရောက်မယ်ဆိုရင်ကျမတို့စီချိုကြရလို့ခေါ်ပါဒီလိုလက္ခဏာတွေရှိပြီလားအဲ့တော့ဒါဒီစီချိုကြရလည်းဖြစ်နိုင်တယ်တခြားအားတွေလည်းဖြစ်နိုင်တယ်အဲ့တော့ချက်ချင်းပဲအချိုတက်ကိုဖောက်ကြည့်လို့လိုပါမယ်ခုနှစ်ဆယ်အောက်ရောက်နေပြီဆိုရင်အချိုရေတရ50cc ဖောင်ကွက်တစ်ဝက်ပေါ့နော်ဒါမှမဟုတ်ရင်အချိုရေမရှိဘူးဆိုကျမတို့တခြားကိုဒီလက်ဖက်စွန်းနဲ့သုံးစွန်း၄စွန်းဂလူးကို့စ်
ပြောရမှာမသိဘူးပေါ့ဘာပြောချင်လဲဆိုရင်55မိနစ်နေပြန်စစ်ပေးပါဘာလို့လဲဆိုတော့ထပ်ပြီးကြနေတာဖြစ်နိုင်တယ်အဲ့တော့85အောက်ပဲအချိုရေတက်တာလေဒီလိုတွေလည်းရှိတယ်ဒါဆိုကျမတို့ကဒီလိုမျိုးအချိုရေကိုသုံးလာစက်တိုင်းဖောက်ပြီးတော့တောက်လို့ရတယ်ဒီသုံးလာမြောက်မှာမှ85အောက်မှာပဲရှိရဆိုရင်เนาะ20ရာဆေးရုံဈေးကအောင်သွားဖို့လိုပါပြီဂလူကို့စ်ကိုကြော်ရဲရတယ်တွင်းဖို့လိုတယ်ပေါ့အဲ့လိုမ
ဒီလိုမျိုးဆိုတော့ဒီအောက်ဆိုရီယာအဲအသုံးများတယ်ဆိုတော့ခမင်းကိုစားပါခမင်းစားချိန်မဟုတ်ဘူးဆိုလို့ရှိရင်တော့ခုနပြောတဲ့အစာတစ်ခုခုကိုပြန်ပြီးတော့စားလို့ရပါမယ်ဒါဆိုရင်တော့ကိုယ့်ရဲ့ဆရာဝန်နဲ့တိုင်ပြီးတော့စီချိုဆေးတွေအင်ဆူလင်ဆေးအင်ဆူလင်တွေကိုဒိုးစီတက်ပြီးပို့ပါမယ်အဲ့တော့ဒီမှာနောက်ဆုံးအနေနဲ့ ဒီကုန်းနဲ့နေကုန်းကြောချင်တာတော့တကယ်ကြော်ခုပေါင်းဆောင်ရတယ်ခုပေါင်းဆောင်ရည်ကြီးတာကြိုတင်ပြင်ဆင်ဖို့ပါပဲကိုယ့်ရဲ့ဆရာဝန်နဲ့ပြန်ပြီးတော့ဒီနိုင်မှာနောက်တစ်ခုကမနက်တိုင်းမှာစီချိုတွေတက်နေပြီဆိုရင်ညမှာကြာနေတာဖြစ်နိုင်ပါတယ်အဲ့တော့မနက်3:00ကြီးမှာစီချိုကြာသွားတတ်တဲ့လူတွေကမနက်မှာပြန်ဖောက်လိုက်ရင်များနေတယ်ပေါ့နော်အဲ့တော့ကိုဒီ
ยินอะไรซาโลชินอุโบกาลามาโอวิโอซิโจยูดะไซเนสนิทจะอุโบโรสโพลูลาเนนาโคเยตอกซีรีทูซีรีโอเลสนิทจะเนคุยบิโรเสียวเนตัยบิหนีบิตักโคลูลาเนรอดีตะคอกวาเรอุโบกลามาซิโจยอกาชิเยลูรีกงลงโคเยซิโจรีโอเทนิงเต้เต้เนกุโดภาวนาเตยารีปวานายมาเตโลสุตองโตไลบาเอเซมาเจตุติมาเรอ ဒီဆမတ်တော်ကြာညိုဆူမြင့်ကတော့เนาะကျွန်တော်တို့ဒီလက်ရှိဆေးတောက်နေတဲ့လူတွေတော်၎င်းเนาะအင်ဆူလင်ထိုးတဲ့လူတွေတော်၎င်းဘယ်လိုထိုးရမလဲဘယ်လိုမျိုးညှိရမလဲဆိုတာကိုတင်ပြသွားရအောင်ပြည့်စုံတင်ပြသွားရအောင်အများကြီးကြည့်တင်ပါတယ်အဲ့တော့ဒီ slide တွေကိုလည်းကျွန်တော်တို့လိုအပ်တဲ့ဆရာဝန်များရှိရင်ဆရာတို့စီဖမ်းမြန်မာနဲ့ naturally better အနေနဲ့မျှဝေပေးပါဘာလို့တော့ကျွန်တော်တို့ပြောတဲ့အချိန်ကာလတူသွားတဲ့အတွက်ကြောင့်ဒါကိုဒီဆရာပြန်ကြည့်ပြီးတော့ဆရာဆရာမများအနေနဲ့ ကိုယ့်ရဲ့လူနာတွေကိုတေချာ advice ပေးဖို့အတွက်လိုအပ်ပါတယ်အဲ့တော့ကျွန်တော်တို့အကြမ်းမြင့်နားလေတာပေါ့ကျွန်းမြင့်နားလေတာကျွန်တော်တို့ကမနေ့9နိုင်မှစားတယ်เนาะ12နိုင်ကျော်ရင်မစားတော့အဲ့တော့ကျွန်တော်တို့ကတော့အကြမ်းမြင့်ကျွန်တော်ပြောချင်တာတော့ကျွန်တော်စီးတွေတောက်ရတော့မယ်ဆိုရင်မနေ့နေ့နေ့လေကျွန်တော်ရွှေ့ပလိုက်เนาะဒီနေ့တွေကိုကျွန်တော်တို့တက်နိုင်လောက်မတိုက်တော့ဘူးမကျွေးတော့ဘူးအဲ့တော့
ဒီလိုမျိုးတွေမှာစားလို့ရတယ်ပေါ့နော်နေ့လေကြရင်တော့ကျွန်တော်တိတ်မပေးခြင်းတော့အဲ့တော့ကျွန်တော်ဆိုမှသူဒိုးစီကိုကျွန်တော်ကမနေ့ကတူတက်ညနေနေ့လေဝန်တက်အဲ့လိုမျိုးကျွန်တော်တို့သွားတာပေါ့ဒါမှသာလင်ကျွန်တော်တို့ကတော့ဆက်နိုင်နောက်ပိုင်းကျတော့ဘာမှမစားတာများတော့ဒါမှကျွန်တော်တို့ကောင်းတဲ့အာသာချက်ကတော့ညနေပိုင်းမှာအချွေလေးနေတောက်လို့ရတယ်ပေါ့နော်ဒါတွေကတော့အာသာချက်ပိုဟိုက်ဘုတ်လိုက
no. Metformin yoyo ga hala 10 nai law be khan ne. Da mae metformin SR lo pyo lai no tu a 12 nai khan ne bo no. A lo 12 nai khan ne so ma ni le 12 nai ya taw lai yin la naw ni 12 nai law thi o thi na naw 12 nai law thi twa de bo. A lo sema ti mya twa ai tai so yin tinaru a na myo twi ne. Tinaru a sei ri taw de nyet ni bai ma si yu cha twa de lu le shi nai de lo. Yani by Masiju, we are Timmy Irishin. Rao Mudibio, Sama, Muru, Timbia, General, General, two Jesu Timare. Not Guaro, General Chui, Taluya, Lavano, Yavarevo, General Pomoni, let Chui, Galuyala, Yavarevo. Dodo, General, Siju, do you, Marima, Gong Luma, General, the Jau, Matomene, the Jasa, Dubono, the Nagare, the Stevia, naturally Bedaru, General, the Siju, the Jaru, Tomu, General, Taitoma, not General Bado. ကဲချွေတောက်ချင်းတမ်းမြာတင်းညစီယူကြထဲတော့ကပလာတင်းညစီယူကြထဲတော့လက်ဖဲကော်ဖီတောက်မယ်ဆိုရင်ကတ်မယ်ဆိုရင်လည်းဟလာနိုးစီမတုံနွားနိုးတုံးမုံနိုးစင်းတုံးမုံကျွန်တော်မီကူကော်ဖီမိတ်လေးနဲ့စီယူကြနဲ့တွဲပေးတာမျိုးပေါ့နော်ဒါမျိုးကျွန်တော်တို့ကဆဂျက်လုပ်ပါတယ်အဲ့တော့တချို့တော့မိကူနေဆရာတို့နော်ကျွန်တော်တို့တွေ့ပါတယ်အဲ့တော့တချို့မိကူလေးတွေကျွန်တော်တို့ဆရာတို့ဆရာကြီးနဲ့ဆရာမဟုတ
insulin nacin tu ni tu, ubu sahing, ni ni si matu lu ya lah suaroh, dah siapa si bidu ayu si pare, no dah ni ni si matu lu le ya wale, dijin le tu bawa. Dah memeh, ceno siapa biar dia matala ya raro, dilu serio piang ni piang sura, ibu awe ceno biar apa, tapi tu ujian dia cini adu mamah. Nah, tercurah di mana kita jeng tu lah, ni mana ni elusi ni, lalu cuit jeng ni tu lah, ni mana lomlau dia elusi, lalu cuit jeng ni tu lah, ni mana cara elusi. Jenaruh ni negara, lupa ujian dia ucin ye, aci niu, wajib, betung tak biro, siri dua sholu dah agak lama. Dan sama doja nyusumi timbia tu lah, generally jebua apa sih, belu lawa mes lah, timbia tu lah sih baru, tipsi ya lah sama ni bayi matu de, ya baru. Tergelu sama timbia tu macam jenaruh lagi baru. เกลือมีอะไรเนี่ยมันลุ่มเลยวะเดี๋ยวนี้เสมาจูเรอเนี่ยเลยมาซีรีส์ตัวจีบาลาวะมันฟอร์มเมนูสุดท้ายเป็นโน้ตตัวจีบาลาทุ่มหูโน้ตบุ๊มมิกซ์เลยเนาะจันนโรอินซูลินเนี่ยจริงทุบาลาวะทำยังไงดีโซ่ตีสูรุษีเนาะยาเบกูปีเซอินซูลินทุ่มเองนี่เลยเนี่ยมันเนี่ยกูอาหารนักขุนทุเลยยาบาลวันดากองทุ่มนอตกูว่าเนาะดีมีอะไรกูมีอะไรต้องเจริญวะแต่ยังจริงเดียวกันเลยแต่ชาวเซ สิ่งที่สามสิ่งที่ได้เนี่ยแต่ว่าที่จริงมุ่งสั่งมีต้องลาเราที่จริงที่อาศัยวันนี้คือตัวเจ้ามาเองเขาเนี่ย
စားပုံမှန်ပြန်စားနေတာတုံးနေရှိပြီဘာစီကျူမှလည်းပြန်လာတော့ဘူးချိုလွန်ခဲ့တာလုံးဝရှောင်နေတည်တည်ချိုရင်တချမ်းစားတယ်စီကျူလည်းပြန်ဖြစ်လာတော့ဘူးလေအဲ့တော့ဆရာကြီးဥပမာနဲ့ရှင်းလောက်တင်ပြပေးပါဦးအဲကျွန်တော်တို့ဥပုသ်စာဝင်ပါเนาะဓမ္မလူမျိုးတွေဖြစ်တတ်တာတော့လာမနေ့ဆိုလဲစာရဲအတွက်အာယုံဆုံးတအားစားတယ်နေ့နေ့စဲလဲလို့ပဲအဲ့တော့ဒီမနေ့ထိဥပုသ်စာမှာဆိုတော့ ဒီအစာဟာရကိုလွန်လွန်ငယ်ငယ်စားသုံးတတ်တယ်ပေါ့နော်ဥပုသ်စာတယ်ဆိုတဝစာပေါ့နော်အဲ့လိုမစားဘဲနဲ့ခုနပြောသူပေါ့မနေ့ဥပုသ်ထွက်မယ်အာယုံနနက်စာစားမယ်ဆိုရင်လည်းအစာကြည်လွယ်တဲ့ဟာပဲနော်အဲညတောင်စားသင့်ပါတယ်တကယ်လို့မဟုတ်စီချိုစီးတွေတောက်လို့စီချိုကဒါစာလာတယ်စီသွေးချိုလေးနဲ့ကြတယ်ဆိုရင်လည်းမနေ့ကူးနိုင်မှာပေါ့နော်အဲနွားနူတို့ အသီးနှံလေးတွေเนาะပုတ်ပဲသေးစားလေးတွေအစာပြေစားလို့ရပါတယ်နေ့စုံကိုလည်းခန္ဓာကိုယ်လိုအပ်တဲ့လောက်ပဲပေါ့เนาะဆရာဝန်နေညွှန်ကြားတဲ့လောက်ပဲစားသင့်ပါတယ်အဲ့တော့ဥပုသ်စာအောင်မယ်ဆိုပြီးတော့เนาะသမင်းနေနှစ်ပုဂံသုံးပုဂံစားလို့ရှိရင်เนาะအဲ့တော့စီဂျူတွေစားပြီးတဲ့အချိန်မှာတအားတက်သွားမယ်เนาะစီးတွေနောက်ကလာရမယ်เนาะစီးနောက်ကလာရဥပုသ်လည်းစောင့်နေတဲ့အတွက်ဒါစီဂျူတွေတအားကျသွားတာဖြ
wadru, sine sane, ibiro, no, ne ayunzo, no, ne ne kunaima, sabi, no, now nile, no, ubo muengemo, no, nizo male, no, to well up on azer, I know lo. Miantarali, samesu, ye, see you tajarari, tatari, pitobago, and not guale, no, sinja and shouti amadesu, sale chire, no, Kudurile Yabal, Tajau, no, Satao ye, see ye, no, Mapintane, Kulendu Shamu, Liching and Lidile, Sawyatin Marsha. Sadiki Mare, not Kuaro, Tenotine, Domia Willam, Kumia Willam, the Labindia Sasa Mare, Chamna Guelado, Churi, Jamitonalu, Tamia, Dine Piai, Tala, the Blue Lotin Malesaro, Chamato, Janu, Dizzy Timjabi, Pipare, Tenotinaro, no. Generally, hypoglycemia, yakama, blue da, mesangamni, and blue siamne, eramamia, siung guava, raro, general di, pirimapa, doitimari. So doi me and Miguli, Sibarisema do, dojanu, chelopi, be well. Doi me, or Dila, you be, and Yasab Sabe, perform with down Yaba, Lari, Arrow, who dwat, Daro, di Mabioki, and Migomono, or Yasam South, who in any dot out them perform you, Tasiam Luau, Niggi, who shrink, shrink, damolution, and then a need. ไปပြီးတော့ပြန်တောက်ရရပေါ့အဲ့တော့ဥပဒေနဲ့ကော်ဖီမုန်နေနေရောတောက်ပြီးစေးတောက်ရရပါလားတဲ့အဲ့တော့ဒီဥပဒေချွတ်လို့ရဘူးအရန်ဟိုဖြစ်တယ်ပေါ့เนาะညနေကိုလုံးဝမစားဘူးစောင့်မယ်ဆိုလို့ရှင်တော့စေးတောက်ဖို့တည်တံအတွက်တော့အစာဦးထပ်ပြီးစားပြရမလို့ပါဘူးစောင့်မယ်ဆိုရင်ညနေကိုအစာမစားဘူးဆိုရင်စေးလည်းမတောက်ပဲနေလို့ရပါတယ်တရားထိုင်တာဇက်တိုက်ထိုင်လိုက်တော့ချက်သားတွေတောင်းနေသွားပါတယ်တ
ဒီလိုလိုက်လို့ရှင်ဒီဟာလေးတွေတော့အဆင်ပြေသွားမယ်ကျမတို့ဆရာဝယ်မှာလေမတ်ဂျက်စမင်းဆိုတာမဖော်မင်900မနဲ့နှလုံးညနှလုံးတောင်းနေပါတယ်အဲ့ဒါလေးလည်းဆရာမဖြေကြပေးပါဦးဟုတ်ကဲ့ပါဆရာဒီမဖော်မင်900မနဲ့နှလုံးညနှလုံးဆိုတော့တနေ့ဟိုသူကနှစ်ထောင်ပေါ့နော်မနဲ့တစ်ထောင်ညထောင်ဒါပေမဲ့ဒီမဖော်မင်900နှလုံးဒီ ရိုးရိုးအီမီဒီယိတ်ရီလီးစ်လို့ခေါ်တယ်မဖော်မင်အလုပ်ဖြစ်မယ်ဆိုရင်တော့မနေ့အာယုံမှာနှလုံးဝင်တောက်ပါဒါပေမဲ့နေ့ကင်းမှာဒီနောက်တဲ့နှလုံးဝင်တောက်လို့ရပါတယ်ဒါပေမဲ့အရန်ကတ်သွားရင်ခုနပြောသလိုအစာမသေးတာလို့ပြုတ်ချင်တာတို့ကမျိုးရင်ဖြစ်လာနိုင်တော့အဲ့ဒီနေ့လည်းတောက်မယ်မဖော်မင်900လို့ဆက်တင်ရီလီးစ်လို့ခေါ်တယ်တွေ့ထဲမှာဖြည်းဖြည်းချင်းတက်တဲ့မဖော်မင်မျိုးစားမ
ဒီလိုပဲနဲ့အမျိုးသားလေးနေခင်မှာပြောင်းလိုက်ရင်တော့ပိုပြီးစင်ပြေမဲ့ထင်ပါတယ်ခင်ဗျာဟုတ်ကဲ့ကြီးစုပါအဲကျွန်တော်တို့ဒီ for the religious mono reason ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီ product တွေပေါ့ကျွန်တော်တို့ခုကတော့ glucosa တို့ diabetes တို့တောက်လို့ရပါသလားပေါ့နော်အဲ့တော့ကျွန်တော်တို့ကနှစ်ချက်ပြေခြင်းပါတယ် ကျွန်တော်တို့ကဒီဘုဒ္ဓဘာသာဝင်ကြီးရဲ့เนาะထုံးစံရတော့ကျွန်တော်တို့ဒီ transparent ပေါ့နော်ရေကကြီးရမှာမနောက်အောင်ရေကြီးရမနောက်အောင်ဆိုတော့ညနေပိုင်းနေမှာတော့ကျွန်တော်တို့က
the nutrition product you know taulu mya ba u do do the hypoglycemia wa si u ta tho ja twa yin no da jnaru taulu ya ba da ta che po dutiya che ni ne ga ko wa calorie le shoe jin ne twa chang sia u no u mon mon ta ti mya twa dulu bo minute sa no a yong sa de ni zon sa de ja de ma 9 nai law ma snack tuk sa me so yin snack sa jin le ya de snack ko sa tho ni ne meat replacement ni ne jnaru ni ne da calorie ne de no jnaru nutritional product si u jnaru phyo taulu ya ba de da le yo jnaru ti mya chin ma de a lo jnaru ni ne aku a bo no di u bong ne ne si jo ne pat tet pi yo jnaru di pye pye song ti mya twa de chang sia sia ma lu jnaru jesus tin ma de အဲ့တော့ ကျွန်တော်တို့ ဒီ guideline ကလည်းဆရာတွေအတွက် ကျွန်တော်တို့ ထုတ်မှာပါ ကျွန်တော်တို့ ခု နိုင်ငံတကာနဲ့လည်း ပူးပေါင်းပြီးတော့ ကျွန်တော်တို့ ဒီ guideline ကိုထွက်ဖို့အတွက် ကျွန်တော်တို့ လိုအပ်တာ လုပ်ပါမယ် ဘာလို့လဲဆိုတော့ ဒီ Ramadan လို့ခေါ်တဲ့ နော် ပတ်သက်တာတဲ့ guideline တွေက ဘီ ဆရာ စီယု သူယု အဖွဲ့ချုပ်ကြီးကလည်း ထွက်ထားတာရှိတယ် အဲ့တော့ ကျွန်တော်တို့ ဒီ ဗုဒ္ဓ ဘာသာနဲ့ ပတ်သက်လို့ guideline မရှိတဲ့အတွက်ကြောင့် ကျွန်တော်တို့ အဲ့ဒါကို လှုပ်ဆောင်နေပါတယ် လောလောဆယ်ကတော့ ကျွန်တော်တို့ ခု ဝါရင် ဥပုက္ကလာ နော် ရောက်တော့မှာ ဖြစ်တဲ့အတွက်ကြောင့်ပေါ့နော် ဒါ ကြိုတင်ပြီးတော့ ကျွန်တော်တို့ အနေနဲ့ တင်ပြခြင်းဖြစ်ပါတယ် အဲ့တော့ ကျမ်းမင်း ကျွန်တော်တို့ ပြန်လည် တင်ပြရမယ် ဆိုရင်တော့ ဥပုက္ကာ ဆောင်လို့ ရတယ် နော် သို့တော့ တတိထား နော် ဆောင်ခြင်းရင် ကျွန်တော်တို့ ဆရာဝန်နဲ့ တိုင်ပင်ပါ အဲ့တော့ ဆရာဝန်ကြီးက ဆရာ တင်ပြတာသလိုပဲ ဒီလူက ဆောက်ဖို့အတွက် high risk ဒါကတော့ moderate risk ဒါကတော့ low risk ဒီလို ကျွန်တော်တို့ ခွဲကြပြီးလို့ လိုတယ် ဆောင်တော့မယ် လို့ ပြောရင် ဘယ်အချက်တွေကို တတိထားမှာ ဆိုတော့ကျွန်တော်တို့နားလဲလိုက်တာခဏခဏဆက်ခဏခဏဆက်ကြည့်တော့တက်လဲတက်နိုင်နဲ့ကြာလဲကြာခဏခဏဆက်ရမယ်ကိုယ့်အစည်းအဝါကောင်းရင်လာကြည့်ရမယ်ကိုယ်မှာနောက်ဆက်တွဲစုစုတွေသိမ့်များနေသလားအဲ့ဒါကြီးကျွန်တော်ကြည့်ရမယ်နောက်တစ်ခုကတော့ဆရာတွေအနေနဲ့ကဥပုသ်ဆောင်တော့မယ်လူတွေနော်ဒီချက်တွေတော့ဒါဥပုသ်တွေတည်တည်နေစီယုကြာသွားရင်ဘယ်လိုလုပ်ရမလဲချက်ချင်းဘယ်လိုဆောင်ရွက်ရမလဲဒီ
ဒီနေ့3ချိန်စီးတွေကိုမနေ့နေ့လေကျွန်တော်ရွှေ့ပြမယ်ညနေတွေတက်နိုင်လောက်ကျွန်တော်မတိုက်ဘူးအဲ့ဒီမှာမှတက်တာကြတာရှိရင်ကျွန်တော်ဘယ်လိုလုပ်ရမလဲအဲ့တော့ကျွန်တော်တို့အကြောက်ဆုံးနေမှာတော့စီယိုတိတ်ထိုးကြသွားတာရှိရပါတော့အဲ့တော့ကျွန်တော်တို့ထပ်ပြီးတော့တိလိုတဲ့မေကွန်းလေးများရှိရင်လေကျွန်တော်မေးပါ ကျွန်တော်တို့ဇီဖမ်မြန်မာအနေနဲ့ကျွန်တော်တို့စီကိုပို့ပေးပါတယ်ကျွန်တော်တို့အပြန်လဲပြီးတော့เนาะဒီဖြီတွေကိုတက်နိုင်လောက်သူဒီနာစာတန်းတွေကိုဖတ်ကြပြီးတော့ကျွန်တော်တို့ကစိုင်းတစ်ဖစ်ကယ်လီပေါ့เนาะသိပ္ပံနည်းကျွန်တော်ပြန်လဲဖြည့်ကြပြီးမှာဖြစ်ပါတယ်เนาะအဲ့ဒါကြောင့်ကျွန်တော်တို့အနေနဲ့ဒီနေ့ပေါ့เนาะဒါဝါရင်ကာလမှာကျွန်တော်တို့ဗုဒ္ဓဘာသာဝင်တွေအထွတ်မြတ်ဖြစ်တ
ပြည့်ခြင်း ਨੇ ကြောင့်ကျွန်တော်တို့အနေနဲ့လက်ရှိညာကျွန်တော်တို့ဒီ expert အနေနဲ့ပေါ့နော် expert တွေကိုကျွန်တော်တို့ဖိတ်ခေါ်ပြီးတော့ကျွန်တော်တို့တင်ပြရတာဖြစ်ပါတယ်အဲ့တော့ဒီဟာနဲ့ပတ်သက်လို့ထက်လက်ပြီးတော့နော်မိကုနီများရှိရင်လည်းကျွန်တော်တို့ထမေပါကျွန်တော်တို့ဇီဖမ်းမြန်မာ live naturally better live ကနေကျွန်တော်ပြန်လဲပြီးတော့ဖြေကြပေးပါမယ်အဲ့တော့ဇီဖမ်းမြန်မာ live naturally မြန်မာ live ကိုလည်းဒီလို season လေးဖြစ်အောင် ကူညီဆောင်ရပေးတဲ့ကြောင့်အထူးကျေးဇူးတင်ပါတယ်ဆရာတို့မှလည်းစီးရီလည်းမရှိပါဘူးဒါကြောင့်မှဆရာတို့စီးနာတသက်နဲ့ကူညီပေးတဲ့ကြောင့်ကျွန်တော်တို့အများကြီးကျေးဇူးတင်ပါတယ်ကျွန်တော်တို့အနေနဲ့ဒီ Facebook Live ဆိုတာကပြည်သူလူထုကိုလည်းကျွန်တော်တို့အကျိုးပြုနိုင်မယ်မမနစ်ကကျွန်တော်တို့ကကျွန်တော်တို့ဒီလူတရားတွေကိုကူတာပေးနေတဲ့ကျွန်တော်တို့ရဲ့လုပ်ပေါ်ကိုင်ပဲဆရာဆရာမကြီးမျိုးလည်းကျွန်တော်တို့တည်တဲ့တည်တဲ့တည်တိုက်တဲ့နော်ဒီပညာလေးတွေကျွန်တော်တို့ဖတ်ကြားတာလေးကိုဝေမျှခြင်းတယ်ဒါကြောင့်မလို့ဒီစီစဉ်လေးဖြစ်အောင်ဆောင်ရွက်ပေးတဲ့ကြောင့် ကျွန်တော်တို့အထူးပဲကျေးဇူးတင်ပါတယ်လို့ပြောကြရင်းနဲ့ကျွန်တော်တို့ရဲ့ live စီစဉ်လေးကိုကျွန်တော်တို့ရန်နာခွင့်ပြုပါကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ
ဒီနေ့အောင်ဟာမြမစာတောက်ကုန်းကုမ္ပဏီတစ်ခုရဲ့ကလာဆောင်ရှန်ဒေဗလော့မန့်ဟက်တယောက်ဖြစ်ပြီးအိမ်ကြီးချနိုင်ငံများကြီးအောင်မြင်ချောချောင်းနေသူတွေဖြစ်ပါတယ်။အောင်မြင်မှုအတွက်ဖြစ်တဲ့နေရာတွေခက်ခဲတွေကိုမြင်ကြည့်တဲ့အခါအခက်အခဲဆိုတာတော့ရှိနေမှာပဲအဓိကအောင်မြင်စွာကျော်လွှားနိုင်ဖို့ပါ။အဝမှာအမှတ်မထင်စီးကျိုးရောဂါရခဲ့တယ်။ဒါကိုရင်ဆိုင်မှုအတွက်ကျွန်တော်တင့်တဲ